YouTube မဟာ channel မှာတင်ဆက်ထားသောဗီဒီယိုဇာတ်ကားတစ်ခုလုံးကိုဖြစ်စေတစိုက်တည်တာကိုဖြစ်စေကူယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးအနက်တားမြစ်ထားပါရခင်ဗျာကူယူဖော်ပြခဲ့ပါကစက်သွယ်ရေးဥပဒေပုံမှ66ကြောင်းခန့်ငယ်အရာဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှ33ခါခွေအရာဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်သုံးနှစ်ထပ်မပေါ်သောထောင်ဒဏ်နှင့်ငွေဒဏ်သိန်း30နှစ်ရက်လုံးဖြင့်ကြာတည်နိုင်ကြောင်းအတိပေးအပ်ပါရခင်ဗျာ။အာရန်ကုန်။အားငယ်ကြီးစုနော်။ဒီနေ့မှအဖြေရလိုက်တဲ့ချစ်သူအစ်စစ်ဆက်လေးနဲ့ဆန်ဖြူသွားကျူ။အိုမင်းရွတ်တော့တဲ့အချိန်ကြီးအချစ်ဒီဂရီတွေမလျော့တမ်းချစ်နိုင်ကြပါစေကွာ။နောက်ပြီးဘောလုံးတင်းစားယောက်ျားလေးအမွာကြီးငွေနိုင်ပါစီကွာမင်းတို့အစတောင်းတာငါကော်ပါလေးကြားတော့လို့ရှိရင်မင်းတို့ပြန်ပြသရေးမှာကျိန်းစီတယ်ကွာကဲကဲမတင်ငယ်ကြီးကိုနော်နော်မရစဘူးရလိုက်တဲ့ဆက်ဆက်လူမာလေးကိုဂုံပြူရင်းနဲ့ဒီနေ့တနေ့လုံးတောက်မယ်ပေါက်မယ်မှောက်တဲ့ဒီပေါ့ကွာခိုက်တယ်ခိုက်ပါခိုက်ကွာမူလာနဲ့ဇလန်စအဲမင်းမင်းကတော့ပြော်လို့ဆိုပြီးတော့တချင်းတွေတော့ပေါ်ဆူနေသေးရဲ့ကွာဟာမင်းတို့ဒီပဲစဉ်းစားကြည့်လေဟမ်အဲလိုဒီမူလာတဲ့အရွယ်တွေကကြောင်တလိုက်ကျူရှင်ပြေးလိုက်ဟာတို့ဒါတွေပဲလို့လာခဲ့ကြတာလေဟမ်ဩအဲလိုတက်ကူတက်တော့ကျူရှင်မလို့မလို့ပွဲရသွားတော့အခုချိန်ဒီသင်္นานတွေကလိုက်ပြီးတက်နေရတော့မယ်မင်းတို့စဉ်းစားကြည့်ဒီပါအားကားလို့လူငယ်တွေဘောကဘယ်လောက်ဒီသနာကြကောင်းလဲမင်းတို့စဉ်းစားကြည့်ကြစမ်းပါမိုးကြည့်ကြစမ်းပါအဲ့မိုးကအဲ့ဒါမိုးစရာမဟုတ်တာကွာလူတိုင်းသင်္นานတွေတက်နေတာပဲနောက်ဆိုလို့ရှိရင်အထူးဘူးစေယုံတက်နေသင်္นานတို့ရင်ဝေးသွားဒီတင်နေလို့တော့တက်ချင်တက်နေရအောင်ပါမင်းတို့ပြီးတော့ငါဦးလေးတက်ကပဲခင်ဗျာဆောင်းနေပြီဒီချိန်ကြီးကို तू မိမမရသေးဘူးဘာဦးလေးဘဝဦးလေးမတနာရဲကွာငါသူ့ရဲ့ဘဝဦးငါရဲ့တနာရဲကတနာရဲကွာဟဲ့အောင်မင်းဦးလေးမိမမရတာငိုစရာလားကွာ तू မယူချင်လို့နေပါဘောဘယ်တော့ငါ့ဘဝကိုကြည့်ဟမ်လုံဝင်သူကလေငါ့ကိုချစ်ပါတယ်ချစ်ပါတယ်လားပြောနေတာကိုငါသူ့စီကနေလက်ထက်ကိုတောင်းတာအခုငါ့ကိုဝက်လက်ကြောင်ပဲသူလုံနေတယ်ငါ့ဝက်လက်ကြောင်ပဲလုံနေတယ်အာဘာသဘောနဲ့မင်းသားကြီးဘာသဘောနဲ့မင်းအသက်ကြီးနေအောင်မနေစမ်းပါနဲ့ကွာဘယ်ဝင်လူကြောင်မကောင်းပါဘူးဝေးအောင်ဟာငါ့ငါဝမ်းနေလို့ငိုတာကွာဟမ်မင်းတို့ပြောတော့ဒီမိုကရေစီရပြီဆိုဒီမိုကရေစီရပြီလည်းပြောသေးတယ်ကောင်းတော့မင်းတို့ကပြစ်တာပြောနေတယ်ဒီတိုင်းကမာနေတူရတာကောင်းတော့ဝေးဘူးတော့ပါချင်မလို့မသိဘူးဟုတ်တယ်ကွာဒါမှအကယ်ဒမီပြည့်ခဲ့မှာဒီကောင်မင်းနာလို့လို့ကတော့အကယ်ဒမီတက်စရာကျင်းနေရကွာရဩမင်းတို့ကငါ့ကိုနှိမ်နေပေါ့ဟလားเอวานี่จ้ะวะนี่จ้ะวะเนาะงาเยบวชวะอเนญบวชวะดูดิอเนญบวชตัวงาหนูจ้ะนี่นี่มิโนบ่เวนี่จ้ะโหไม่ไปสะพอดหายอ๋อบ่เสียมาละงาဆရာမရင်းနေခင်အနေနဲ့အခုထွက်ရှိပြီးသားတဲ့နှလုံးသားကောင်းဝင်မှာကြိုးပြခံရတဲ့ဆိုကလေးအထီးဆိုရင်မဟုတ်ဘူးထူပါမနောက်ထွက်ရှိပြီးပါပြီလေအားလုံးမဆန်တဲ့အုပ်ဟုတ်ကဲ့ပါဟိုဆရာမရဲ့ပထမဆုံးကိုကိုကပ်လီဆိုတဲ့ဝတ္ထုကပြိတက်ရဲ့အားပေးမှုကိုတော်တော်ရရှိခဲ့ရနော်အဲ့လိုအားပေးတဲ့ပြိတက်ကလည်းအများစုကမိန်းကလေးပဲ
อ่ะเราเสียมานี่เนี่ยไม่รู้เหมือนกันเลยจ้าจ้าก็อะไรไม่เคยเลยพี่แล้วเมฆลี่บักก็ไปยัดดีดีเลยลูกใช่ไหมใช่ครับโอเคผมจะมาเลยเอาเลยไปทำอะไรเสียมาอ่ะโอ้เมฆลี่บักก็ยัดดีดีอ่ะสุดหรอชาวจ้าลีเดียจะสามีชิวกูกางสันเลยเมฆลี่เดียวก็จะเอาอยู่ตัวท่าเลยสุดเลยชาวจ้ามองว่าเราแล้วแต่งทางเลยเนาะอ๋ออ๋อรู้หรอเลยมาเข้าเบาโอ้จะช่วยจ้ารอใส่กุญแจจ้าช่วยวัตถุเรียนนี่โอ้จะช่วยจ้ารอเลยพี่แอมมันอยู่ที่กันเดียวมือชีเออโอ้จะมากกว่านี้รู้ว่าวัตถุเรียนพี่อะไรปูพี่อ๋ออะไรไม่รู้ก็ว่าเออยาจ้าลีเดียลูกก็เลยจะมีรีบไปบ้านละปะใช่แล้วลูกมองเนี่ยสุดเลยสวยว่าอะไรเยอะท่าบ้างมือชีเดี๋ยวมือชีบ้างโอเคป่ะโอ้เสียมากกว่านี้อ๋อเช็ดดูยาติสาเผาเชียวข้างเงี้ยลูกไอ้ขาจ้าจะเดียวอุทุมาเคยเดียวว่าละ อ่าลูกพี่จะมาแบบเช้าวันเดียวเลยยามละใช่ไหมใช่ป่ะเชียงยาลีเชื่อว่าทุบไปยี่ร้านใช่ยี่ร้านสุดละโจเนล่ะอันมินเนล่ะอันนั้นเนล่ะสุดละมันตีเราดูว่าโอเคป่ะก็ส่วนนี้เสียมาเนี่ยยี่ร้านสีลาเมสุดละใช่วัตถุอันนี้มีอะไรต่างเนี่ยตัวมันละลูกอะไรพี่นายน่าเสียมาอ๋ออ๋อมาพี่ว่าตุ๊กอ่าเจ้าเลยยี่ร้านท่าแข่งเนี่ยนะ ขัดใจเลยเชียร์ตุ้งน่าละแต่ไม่อยากเจ้าแต่ยาวมาเชียร์มาคงพี่นี่ละเชียร์ไม่อะไรเลยยี่เดียวจะยาววันนี้ที่เป็นชอบอยู่โอเคป่ะเสียมาโหจะมาทำยังไงเนาะเช็คกูเกิดแต่ยาวจ้าจะสาชีเลยยาวจ้าตอนนั้นเสียกางเลยยาวจ้าไอ้ยาวจ้าดิไอ้เจ้าวัวหัวทุเรียนกูสิ่งที่ชีบ้าละเออยี่บัวสิ่งที่ชีบ้าได้ไหมอันนู้นยาวจ้ามีว่าไม่ช่วยกูเดียวขัดใจกางเจ้าไม่ชิวเพราะไอ้เจ้าไม่ชีพเดียวละเข้าโอเคป่ะเสียมา เสียมาอยู่ในเขตอันนี้เนี่ยไปแต่กูพามาเจ้าจะมาดีเลยยังเจ้าจะมาทางเราลีซ่าไปแต่จีด้วยเสียงอ่ะกางส่งไปสักตัวบ้างไหมกางส่งในสลับไปอยู่จุดสักบ้างไหมเพื่อจะมาเข้าโอเคป่ะโอ้จะมาดูจานเลยตอนนี้ interview กันนะมาคุณลูกพี่จะไปเลยเสียมาอยู่ในเขตที่สุดยากอีกเดี๋ยวมาเลยไม่ทำอ่ะเสียมาโอ้จะมาดูจานเลยคุณลูกเสียมา present ลาไปไหมเนาะ thank you ครับอ๋ออีกแล้วมาบ้างแล้วอ๋อมาตั้งตัวกูหกน้องอินเดียดูดูชีโร่มีอะไรเปล่าเปล่าล่ะอ๋อเองอ๋อคือยังบ้างนะเข้าใจว่าจะได้ตัวเดียวก็ได้เลยเข้าไปเลยได้เลยเราคนละมาเลยเชียงอุลีเราจะสับเปลี่ยนแต่เดียวเราจะมองดีว่าดีจะมาหรือวิบันนี่จ้าเลยแต่พัฒนาจีนเยอะจังมาเนี่ย โอ้ยเอชกูโกงเว้ยเดี๋ยวต้องหาเสียกำเดี๋ยวจะเดี๋ยวจะเอาไม่เห็นจีก้าพ่อมีเยี่ยมไงแกทำไมไม่กงจ้ะฮะไม่ใช่ชาวบ้านถ้าเป็นตัวชาวบ้านจีจะมันไม่ใช่แกสาวอยู่ลูกเลยจะมาวัตถุเสียเลยเฮียใส่เสียมาเว้ยจีได้เอ็มยี่สิบบาทเฮ้ยกำกำชาวชาติมันนี่ทำไมด้วยอุศรน้ำไม้ยาลุงอยู่ต้นน้ำเสียกำชิชากำเลยอยากจะเลี้ยงกูเสียยี่ด้าท่าอะไรดีเนาะยังมาไม่จวนนี่นะเขาไปละ ตัวเองดูนุ่ยทวีนุ่ยเนี่ยไม่ยันหนึ่งดาบาปิโลอีสับจิเคตัวฮะไม่ไม่อาบะกูจารอไม่อาบะกูจารอเนี่ยลีเราเล่นไม่จีบูฮะอาบะกูจารอเล่นไม่จีบู ยังไงยังไม่ดูเลยงาบกูพาลูกนิ่งๆนี่เราเงี้ยไม่ดีอะไรเลยฮะฮ่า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 ใช่ไม่ดีอะไรฮะ
ရဲတောင်နေတာငါလေမင်းမူးမြနေတာလားဟမ်ငိုနေတော့မြေသားနဲ့ငိုနေတာလားဆိုတော့ငါရုပ်ကရည်ရဲပုတ်ပေါက်နေလို့လားအမတ်လေငိုနေတော့မြေသားတွေတော့ငိုနေရလားလို့မေးခဲ့ရတယ်ငါဘောဘောဆိုတာအလားတူဘောနဲ့ရှင်ဘုကျမပြောတာလေရှင်ဘာဖြစ်လို့အဲ့လောက်ထိရှိုက်ကြည့်နေငိုနေတာကျမသိချင်လို့ရှင်ရေးစားပြီးသွားလို့လားယဒီနေ့ရက်လေဟမ်ပါကိစ္စငါကြီးသားတရားမှလည်းအမလေးတော်ဝင်သူမင်းတင်လို့ငါငုံနေရလားဆိုပြီးလာမေးနေတယ်ငါဘယ်လိုပြေရမှာလဲဘာလို့ငိုရလဲကျွန်မလုံးဝလို့ရှိရင်လည်းအကူကြီးလေးပါလေးပေးချင်လို့ပါအဲကြောင့်မေးကြည့်ပါပါရှင်အမလေးကြီးသားပြစ်သွားလို့အဲကွယ်ပြီးငုံနေပါတယ်ဆိုတော့ပါလာပြီးတော့အင်တာဗျူးနဲ့တွေ့နေသေးတယ်ဆင်းရဲပါတယ်ဆိုပါရှင်ကကြီးသားဖြစ်သွားလို့ငူနေရဦးရှင်တိတ်ချစ်ကြည့်ရမယ်နော်ရှင်တွေ့ရဝမ်းသာပါရဲ့ရှင်ဟုတ်ဝမ်းသာပါရဲ့နော်ဟမ်ကြီးသားဖြစ်သွားလို့အသေးကွဲပြီးငူနေရဦးမင်းကဝမ်းသာမိဘသဘောလေမိဘဘောပြောတာလေဟမ်ရှင်ဒီမှာရှင်ဟိုကျမပြောချင်တာအဲ့လိုသဘောပြီးမဟုတ်ပါဘူးကျမစာရေးဆရာမှာပါဟိုအဲ့တော့လေဟိုရှင်ကြောင်းကြားရတဲ့အခါကျကျမတို့ရဲ့စာရေးကိုပုံရံတစ်ခုရပြီဆိုကျမဝမ်းသာသွားလို့ပါဟိုဖြစ်နိုင်မယ်ဆိုရင်လေအားတော့လဲနားပါရဲ့ဒါပေမဲ့ရှင်တို့ပြတ်သွားတဲ့အကြောင်းလေးကိုအစအနေအဆုံးထိပြောပြလို့ရမှာရှင်ဟောမင်းဝိတုရီကိုငါအသက်ကွဲနေတော့ပြောပြရမယ်ဒီကပြစ်သွားလို့အသက်ကွဲပြီးငုံနေပါလေဆိုကပါကုချိုးချတဲ့လူတွေသာတွေ့နေတယ်ဟာမင်းဘာလို့ရှိရလဲမပြောဘူးအတန်လုံးမပြောဘူးပြောဘူးကနော်ဒီကမလားငါတို့ကဝင်ပြီဝင်ပြီရှင်อืมအဲ့ဆိုရင်အဲ့ပုပ်ကိုကြောင်ဝတ်ထုရေးပါလားဟင်ရှင်လူကြီးရဲ့ကိုက်တဲ့ကွက်တီပဲနော်ဟာမာကြီးကလည်းအဲ့လိုတော့တနေ့ကျမှပြောနေအောင်လေရှင်တိထားတာသူကြီးကသူ့ကိုပြစ်သွားလို့သူငိုနေရဲဆိုတာကိုပဲတိထားကောင်မလေးကဘာကြောင့်ပြစ်သွားတာလဲကောင်လေးမှချူရင်းချက်ရှိလို့ဒါမှမဟုတ်ကောင်မလေးမှချက်ဘာကြောင့်နေရှင်လဲဆိုတာရှင်မှမသိတာပြီးတော့ဟိုသူကြီးကတည်းကဘလောက်ရှိပြီဆိုတာရှင်လည်းမသိဘူးအဲ့ဒါကြီးဘာမှလည်းမသိဘူးရှင်ဘလို့ရေးမလဲအဲ့ဆိုရှင်သူ့ရှာပြီးမင်းကြည့်ပေါ့ဟာမိုက်မိုက်ပြောလို့လွယ်ရနော်ဘလို့သွားရှာမလဲရှင်ဟိုမိုက်တစ်ခုမိမယ်နော်ရောအဲ့လိုရေချောလာ။ရုပ်ကတော့အမိုက်စားပဲ။ပစ္စည်းဥစ္စာရှိပုံရရဲ။ဟိုသူပြန်သွားတာကားနဲ့။ပညာတတ်တဲ့ယောက်မျိုး။ဟုတ်တယ်အဲ့လိုယောက်မျိုးပဲ။ပညာတတ်ဥစ္စာဘောရုပ်ချောတတ်ဘူး။သူ့ကောင်မလေးဘာလို့ပြတ်သွားတာလဲ။အဲ့လိုတည်ဘူးလေ။စဉ်းစားစားအချိတ်ချက်ပဲရှိရဲ။တိတ်ချက်ကသူ့ကောင်မလေးသူ့ထက်တာဟာလို့တွေးသွားတယ်။နှိအချက်ကตัวอโปญาลําติโนอ๋อมาเหรอเลตุนยาตะขอพายชอบโยนะปอกเกยอะอโปญาขึ้นไหนมาตัวญูยอเลยอยากจะไปบีตะละตุอเซนอะลุอเซนอืออะลุอเซนเมซลุเมียนกวยมาบะลุงูเนี่ยอ๋อมาเหรอตุอีซะติตัวละตุงูเนี่ยนี่มาบ่มาเนี่ยอะล่ะเวดิอะล่ะนี่ชิเมติเหรอมาเหรอชินดิลิเมเซียกูไปพ้งละเด้ฮอดแยกกูมาอลุตั้วหลุจ้ะယောက်ျားရလို့မအေးစီအောင်ဖုံးမဆက်တာလားတဲ့ဟွန်းမင်းရောလည်းပြောလိုက်ကြဒီမှာအလုံးရှိနေလို့တင်တန်းတစ်ခုထွက်တက်နေရလို့ဖုံးမဆက်နိုင်တဲ့ဟာဟိုဒီလေးကမပြောလိုက်ကြဒီမှာမုံယောက်ျားရနေပြီမုံဆုပ်ပိုးကြီးနဲ့ကလေးငါရောက်ဖိနေပါလို့ပြောလိုက်ကြမုံစကားပေါက်ကလေးဆက်ရှောက်မပြောစမ်းနဲ့မင်းကလေးဆိုနှုတ်စည်းကမ်းရှိရသိလားပြောလိုက်ကောင်းတာမဟုတ်ဘူးဟုတ်တမီရှင်နှစ်ဖန်ကြမမီတရားစခန်းကိုလည်းတမီရဲ့ဟုတ်တလားစခန်းဆိုတော့တမီတို့ညီမညောင်ဒီမှာအစင်ပြောင်နေကြနော်ဟုတ်ပြီးတော့တမီကျမ်းမာကြီးလည်းခင်ဆိုင်ရောစာရမှာဇံဝင်နေရဲဆိုပြီးတော့ညာလုံးပေါက်စာရေးတာမျိုးတွေမလုပ်အောင်လို့ဟုတ်ပါပြီမမေမမေကလေတမျိုးခလေးကြတာလိုက်မှာတော့မသိရှစ်တန်းကျောက်ကြီးမှာကြတယ်ဟဲ့ခလေးမဟုတ်ဘူးလို့မပြောနဲ့မမေမြင်မှာတော့လေသူမြခလေးပဲတော်လေးပြတာဟုတ်တယ်မနဲ့ဗကြမြသည်ခလေးပဲဟာဟဲ့မမဒီပြောလိုက်ရောက်ကြမပိုင်ရောမပြီးဘူးအားကြောင့်မလို့ငါတို့ကိုဒီနေနဲ့စိတ်မချတာစိတ်ချပါတော်လေးရေတော်လေးမရှိတော့လေတော်လေးတမျိုးမှဲ့တော့မစွာမမဆော့ချော်ထားလိုက်ပြန်လာလို့ရှိဒေါ်လေးကိုလေအတော်အရင်အောင်ပြန်အပ်ပါ။အော်အော်အရင်ဆိုတာလေ
Sheng, oh, di bawah ni dia amal lo. Ada usah tu ya awam yang jodoh muri dia amal lo berapa lo. Sekarang ada siapa pun sebelah orang. Ah, mai ada jauh jauh lah. Memang usah lo sheng ni. Yudi Lisa mesti sajian nak sheng ni. Luji semua Yudi Lisa ni. Dari lama tiba lah. Respect, respect. Dari lama ni kah jai ni. Lepas bawa bawa ni awam. Ada yang jauh bini ya. Sheng awam tiba ni. ตอนนี้ตอนนี้ไปใช่ไหมพานี่พานี่มาพาบ้านนี่อะไรก็เดี๋ยวนี้เชื่อเลยเชื่อเลยเฮ้ยเดี๋ยวนี้ไปมันแน่วันนี้หลานเดี๋ยวนี้มาอย่าไปนะตัวเชื่อลูกเยสมัวบ่าวแต่ละผู้สาวเงี้ยบีแต่เดี๋ยวว่ามีไม่ฮีเดียวอีอะไรนะบ้า แต่อาตุเบียนจะนอนอยู่รอบเชียงมาไหนมาบีสูงเชียงเนี่ยนะเยี่ยมาไปลูกใช้ข้าวเวียบีอาบาร์ดอ่ะโอเคโอเคเนาะเรื่องนี้ดีที่ไปสูงนี่อุลิโกฟีเนี่ยมาอุลิไม่ยิ่งมาเที่ยวไปรอบเชียงรายดีละเฮ้ยอะไรกันงานยี่สิบเนี่ยกวนเนี่ยเชียงเนาะไอ้เด็กเชียงเนี่ยกวนดีกว่า อ่ะเหรอมองกันเลยมันนั่งในนี้ทำไมไม่เนี่ยก็มูบีโร่มูนี่ทำไมปีกูมาปีโร่เอ้ยมาคิดอะไรเนาะด้วยเฮ้ยชีดาวัวส่งเปียดตัวลูกแต่กูเอ๋ไปโร่เยอะตลอดเลยจ้ะไอ้ล้วนอันนี้มูร์อันนี้เยอะตัวละอุลิเล่บาดูเล่บีอาอุลิเล่มูร์อะไรเช่นชีดาวัวจะเอาเปียวเปียวไปโร่มูนี่อะไรแบบนั้นเฮ้ยก็อะไรงั้นเงี้ยเรื่องกว่าคุณเชื่อมังงะกับกูมีปัญชันเตี้ยวอย่างกงเต็กขนาดลูกมีอะไรซะเอาเนี่ยอะไรงั้นงูมันรักกว่าแม่เ
င်းကြီးပါဗော။အိမ်မှာရက်တော့လို့မူလဲမူငိုလိုက်တာမှဆိုတာ။ဟာငါတို့မင်းရီစာဦးတော့တတိရတာဟိုးကွာ။ဒါနဲ့နေစားမောင်။မင်းရီစာမင်းကိုတကယ်ပြစ်သွားပြီလား။ဟမ်။ဒီဟာတကယ်ယူပြစ်သွားတာဗျာ။တို့ရဲ့ဆေးဆက်ကြောင်းလာရင်တရင်ဟာတရင်စာထဲမှာအတီလင်းယူပါလာပြီ။ဟာဘလို့များဖြစ်ကြတာလဲကွာ။ဟမ်ဦးလေးကိုဦးလေးရဲ့ရည်စားကိုပြစ်တော့လို့ပေါ့ဗျာငစိမ့်အကောင်ကြီးကြီးကိုမြင်တော့လေဟောရီကငကင်လေးကိုဘယ်စားရင်တော့မလဲပြစ်ပြီပေါ့ဟာမကုန်းတယ်မင်းလည်းငါတို့မျိုးယူလိုက်ပြီထင်တယ်အေးငါလိုရည်စားကိုသတိရပြီတော့လူမျိုးကြီးဘဝနဲ့တော့မနေပါနဲ့ကွာငါတို့မျိုးဆက်ကလေးတုံသွားပါမယ်ဒီမှာမကုန်းတယ်မင်းအဲ့တော့မေးလိုက်တော့အချစ်တဲ့ကိုမရှာချလိုက်တော့ဟုတ်ကဲ့ဦးလေးရတယ်ဗျာဦးလေးတော်မှရည်စားဦးကိုမမေးနဲ့တော့ဒီအချိန်ထိမိမမ်းမြူပဲနဲ့လူမျိုးကြီးလုံးနဲ့မဟုတ်ဘူးလားအစ်စ်တကိုစားတို့လို့ရလို့လားဦးလေးကသိရလားစားနေပြီဒုက္ခပဲဟာသိတယ်သိတယ်ငါလိုမူလာရင်မငိုသေးချင်းလို့ပြောနေရတာငါတုံးရနားလဲသလားဟင်နားလဲလေအဲနားလဲတော့ဘယ်လိုวะဒီလည်းလို့မလာနိုင်သေးဘူးပြတ်သလားရောက်နေမင်းတို့မလာကြသေးဘူးလားဟမ်ငါဒီမှာစောင့်နေကြားရနေပြီဘာပြောလဲမင်းတို့ဆိုရင်တည်းချင်းကတော့မလာတော့ဘူးဟုတ်လားမင်းတို့ကောင်းတယ်ကွာအေးသွားကြသွားကြနော်မင်းတို့တကောင်းမလာနဲ့သွားတော့ကိုကြီးစားနေမရှိတဲ့ကောင်းကြီးငါရဲ့ခံစားချက်ကိုပြောပြခြင်းပါတယ်ဆိုကမှနားထောင်ခြင်းစိတ်ကိုမရှိတဲ့ကောင်းကြီးတော်တော်ပဲ့တဲ့ကောင်းကြီးအေးမင်းတို့ပြောရကြပါနော်မင်းတို့ဒီအပြစ်မခံရသေးသေးပြီးတော့မင်းတို့ပြောရကြအောင်ပေါ့ဟိလေခဏဒီပါမယ်ရှင်းမယ်တော့ကြလေကျွန်တော်ရှင်းပါတယ်မင်းဘာကိစ္စရှင်းတာလဲဟဲ့မင်းမင်းဟိုနေကကိုရိုးချတဲ့စာရေးဆရာမမလားကျမနာမည်အနွေဟုတ်ကျမလေရှင်းနေမဲဆွေဖြစ်ချင်လို့ကျမရှင်းလို့မရတဲ့အကြောင်းစိတ်ဝင်စားတယ်ဒါတော့ရှင်းခွင့်ပြုမယ်ဆိုရင်အဲ့အကြောင်းလေးဝတ္ထုရေးချင်ပါဟုတ်စိတ်ညစ်နေပါတယ်ဆိုမှဝါကြားတယ်အမျက်ထုတ်ခြင်းနဲ့လိုရရှိသေးတယ်။ရှင်ကလည်းကျမကတောင်းဆိုတာပါ။ဟိုရှင်အဲ့အကြောင်းလေးကိုရင်ဖွင့်လိုက်လို့ရှိရင်ရှင်လည်းရင်ဖွင့်ချင်တာလေးပေါ့ပါမဟုတ်လား။ဟာလေ။ငါအသေးခွဲပြီးစိတ်ညစ်နေတဲ့အကြောင်းအသေးခွဲဆက်လိုက်ကြီးလုပ်ပြီးတော့မင်းရဲ့ဝတ္ထုထဲမှာရင်မြတ်တနိုင်ငံလုံးသိအောင်ကျင်ညာမောက်ခတ်မယ်ပေါ့ဟာလား။ဒီမှာလုံးဝမဖြစ်နိုင်ဘူးနော်။မပြောပြနိုင်ဘူး။ဟာရှင်ကဒီနေ့ကလူမြင်ကွင်းမှာတော့အော်ပြီးငိုနေရတယ်။ခုမှရှက်ပြနေလိုက်တော့။ဟိုမှာဟာအဲ့ဒါရင်ထဲမှာမီးပုံမျိုးထားသလိုခံစားရလို့လေအဲ့ကြောင့်တော့မှအခုပြန်တော့ရင်အခုရှက်တယ်မင်းကတွေ့တော့ပေါ်တော့ရှက်သေးတယ်အဲ့ဒါကိုမင်းကတနိုင်ငံလုံးသိအောင်လို့ဝတ္ထုလည်းထည့်ရေးပြီးအရှက်ခွဲနေသေးလို့လားဒုက္ခပဲ
ละเว้ตองลามันจีแม้สาผู้หาเราอ่ะแม้สาตองฉีอเญ่ผีสวยจะดูดาบิ๊บยี้สิโอ้ไล่เดไอ้เฉยมาบยีนี่อ่ะไอ้ยะตู่ผัดไปแล้วอเญ่ผีว่าตู่นี้ไปเอาเป็ดขอไล่เดฮ่าจริงๆเนี่ยอะมาโหอ่ะละเว้ตองตระอะแม่เนาะดีอ่ะไอ้เหมี่ยวมี้เป็ดบ้ามาไม่ใส่ฮ่าเชี่ยนี่ชื่อบูยดิมา จม่าจม่าเลยฉันอาจารย์วุฒิเยเมย์ส่วนฉันอ่ะฉันจะตัวบลาวที่คันซ้าเนี่ยอะไรสุดเจ้าเนี่ยจม่าอ่ะสว่างกูเยเมย์ส่วนไอ้กำมาเลยไอ้สาวกูพาไปเนี่ยยี่ดีบูบูพาบอกจ้าลาบิโอฉันยังยิงเงินเอาเปล่าไม่สู้ฉันไม่ติดหรอกอ๋อมาเฮ้ยไอ้ลูกพี่มีว่าตะเกียบพี่ไหนหรอกไปพี่ไหนนะบ่มาซาเป้สว่าลูกยังนอนดาวสกังคายในในซ้อนอาชี เขาเลยอ่ะเด็กก็ต้องซาแจกเลยอ่ะยูซี่นี่ก็ใช่เลยอ่ะคุณแม่จะนอนในชิ้นตรงชิ้นนี้เลยโดนมาเลยย้อนตรงนี้ก็เลยบอกจะรับประกันได้จ้ะแต่ย้อนอะไรอ่ะอาจจะมีสิ่งที่เหนื่อยหรือว่าสวยหรือเปล่าฮัลโหลริชเพื่อนจ้ะมาดูเพื่อนมายังไงจ้ามาลูกตัวลูกเด็กซ้อซ้อสุดเลยก่อนเนี่ย เราออนไลน์มาตัวตุ้ยอยู่นี่ตัวจ้าเฮ้ยฉันน่ะจะตุ้ยเพี้ยนี่อะไรมาเว้ยประชาชนเนี่ยไอ้กรรมการเนี่ยแค่นี้เลยอาเชียนเนี่ยมันเพี้ยนไหนไรจ้าแต่จ้าสกายเนี่ยอ๋อจ้าสกายเราเลยไม่รู้เปล่าที่เราต้องเงยจีนี่อะไรใครลงเนี่ยตัวเองจะกว่ากันเนี่ยแต่ตีเท่ากันเนี่ยที่จะอุบิโอละตัวมาฉันไม่ตีเลยจ้าทุกคนมีอาชีพนี่หรือเปล่าไม่ตีไอ้ลูกเลยไม่รู้เปล่า โอ้เปล่าขมยันเนี่ยสาดูเรียนนี่อะไรตู้กูเลยจะโน้ตลาบิโอเปียวตัวละบ่บ่มึงเอาเดือดอะไรเชิดต่อไปเลยนี่เนี่ยเปียวอ่ะงั้นมาเชิดได้ไม่ใช่ตัวเองดูนี่ยังอยู่เยอะสุดเลยอ่ะนี่จะมึงยังอยู่ขันซ่าเลยนี่พ่อพี่ลูกเขาเอารูเลวอะไรงั้นพ่อพี่มีมารูเลยงั้นพ่อพี่ชิลูเลยอ่ะนี่อะไรที่การอะไรนี่มันฮาลูจีเนี่ยเชิดเชิดไม่ใช่ละ แม่เจ็ดเดือนสุดละเจ็ดทุกคนนะแม่พี่ว่าว่าเจ็ดปีมาดูอ่ะเด็กอ๋อแล้วตัวเนี้ยเลยฮู้ก็งานเด็ดตาลุเนี้ยยุ่ยเฉลยเดือดสุดตะโพล่ะฮะงานเป็นเส้นเปียกจังทุกทีนี่เอาหน้าเลยนายมาโจ้ตาเนี่ยตัวเราตัวเป็นตัวเป็นตัวฮึที่เจ้าก็รอดอ่ะ ฉันต้องจ้าอู่แล้วเหรอเปล่าอยากจ้าเลี้ยงเมฆเลี้ยงตัวสิงห์ยูชูแล้วไปจ้าอู่เลยกูตู้เลยจะมาเผาเมียฉันต้องเปลี่ยนชู้อ่ะล่ะทำไมเส้นเส้นเดียวสอนแล้วถ้าดำมองมองกันไอ้เราตู้ฟ้ากับเชี่ยวชิบิโอน้องเปลี่ยนเลยละไม่สวยอ๋อฉันไม่สนเปลี่ยนไอ้เมฆวันนี้พี่จะร้องรู้ว่าเปล่ากูจะนัวตู้เอาไว้อย่างตู้โบกันแล้วมันไม่หูด่าจะมาตบเบาๆไป สาร่าที่เนี่ยที่จะเชื่อมเนี่ยส่วนใหญ่แสดงมาหมดเลยละเออจะมาสักกูเรียกได้นะพี่สาร่าของพี่สบายไหมส่วนกำมาเลยอ่ะเชื่อปนน้าเลยล่ะพี่ชนะจันละเจอไหมอภิญญาสติไหมจะมาจากส่วนอะไรมาฮ่าวันไหนล่ะพี่กูจะนอนเลยไอ้หนุ่มใจมันพี่จะน้าวะโอ้แต่เนี่ยหนุ่มเองพี่อ่ะไอ้วุฒิศาสตร์ยี่นี่มั้ยอะไรเดียวถ้าจะมาสักกูเห็นพันธุ์ที่ได้สาร่าจะพูดมาหมดเลย ไอ้เราตะแกเพี้ยมาตั้งแล้วส่วนเลยจะมาสักกูได้ยี่ดูมาพี่เตี้ยเลยจะมาเชนี่นี่เราเนี่ยเศร้าที่เชนเตี้ยอ๋อตอนวันตุ๊กตาจะคุกคุกทุ่งจ้าลาลูเชนโฟนซาลูยาจะมาโฟนมาไปแกไหมอ๋อโอเคโอเคจะเอาอะไรมาบ้างโอเคโอเคงาเจ็ดตรงเนี้ยงาเจ็ดตรงเนี้ยชาวลีชาวลีคอนเต้จ้างทุ่งเป็นโฟนซาลายเนาะอ๋อโอเคโอเคแล้วเนี่ย มันหน่วยยังไงแสดงจริงๆตรงนี้เลยไอ้เรื่องมือเลี้ยงเนี่ยจะน่าสุดยอดไปอยู่เนาะเข้ามาอีกใช่ไอ้ที่ดีตอนก่อนเยอะแล้วไงเฮ้ย
ุณอาจารย์นี่สบายอะไรในเวชเนี่ยตู้ตื่นน้าตัวอะไรสบายอืมโอเคตู้นี่ทุกคนมาเรียนมองหน้าหน้าจีนลงว่าไม่ใช่ทุกคนจะจีกันวิ่งเข้าร้านนี่เลยเช่นนั้นเลยทายอยากจะเดียวกันแม่ในกระทรวงว่ากำว่าเรื่องตู้ตัวใดจะเป็นหน้าจีวิ่งที่ได้ถึงเพียงไหนเสียทำไมตู้อ่านลงว่าไม่หกยังยืนเลยอยู่เลยตาสุยเช่นยี่วูตาสุยเสียมีเว้ยชีรอมาละมียี่ดิหึสายเสียมองคนที่ในตัววันดูประตูประตูเช็ดยามเลยตัววันดูเว้ยมันอยู่อ่ะมั้งมองคนที่เว้ยมันอยู่อ่ะมั้งเช็ดจักรกูเช่นนี้มันพี่ตาดิตาสุยเหี้ยตัวนี้ทัดด้วยยามาปะด้วยยามาอ๋อตัววันดูเชียนี่เปล่าอาจารย์กูพูดถูกเลยเชียนฟงซาบุระฟงนี่มาเราไปเกะดีเลยเย่อืมสายีบุกงานชายานี่วิสแลนเนี่ยมาป่าเลยสักกองพี่มาตัวบุรุษเลยเนาะมาเหี้ยเลยที่เป็นพี่สุดละลูกพี่อ่ะพี่เสียเจ้าไม่ใช่เจ้าลูกไม่เอาเลยเฮียสายีเสียมาสุดละนั่งด้านนู้นเลยขันซาลุยเลยตัวจ้าชุดตุ๊บลูกขันซาเนี่ยเลยกองนี้เดียวกูแต่นายานี่อาป่าวิชิตตัวเองลุลุลุเฮ้เฮ้อะไรเราลงว่ามันผิดนะฉันยังตัวตั้งนานแล้วที่คุยเชียร์ว่ะโอ้ตั้งนานเลยสัวเลยยังตัวสิบปีที่นี่ที่คุยยังสกาวลุลุ่มไม่เปลี่ยนเนี่ยตั้งนานเสียดีทัดทัดด้วยล่ะลูกตั้งนานเสียตีเลียนี่จีพี่มาลานายลุเปลี่ยนไหนมาฮะไม่อะไรเราเลยสิบปีนี่เนี่ยทำไมหน่วยยังเข็นสวยเสียมาเลียนลงตั้งนานแล้วปะองเราการเข็นฮะองเราสุรันลงตั้งนานเช่นไรนักก็จะจังเกลี่ยสิบจีบ้าตัวจ๋าปิดตัวได้ยี่สิบห้าเนี่ยมาเชียงอุสวยก็เลยหอบไปเพียงหนึ่งมั้งอ๋ออันนู้นก็แล้วกันไหมสวยเลยอืมจ๋าจ๋าตีลูกจีนเนี่ยทำมันมึงดีสุดแล้วพี่บอกไปเลยไหมนะอ๋อเนี่ยเจ้าบอกยาสวยงามเลยเจ้าตีลูกจีนเนี่ยสั้นลงมาอีกบ่โอ้โหละเฮ้ยเฮ้ยมาดิบ่นี่เนาะนี่เนาะจิ๋วเนาะแต่การนั่นอะไรบ่เลยเอออืมอืมนอกใดมีอะไรบ้างเนี่ยพ่อพี่เลยมีเนี่ยตรงดูเนี่ยเจ้าโฮซายเสียมาพี่เอาไปอะไรเด้อฮะโอเคอ้าวมีมูวิ่งโอนี่เอาไอ้สายเสียมาตุยว่าพอละตุยตัวละกูบ่ผิดหรอกอ๋อมีกว่ากำมาเลยด้วยมูวิ่งโอนี่ล่ะกูสายเสียมาอธิษฐานพี่รออะเตะตางโอนี่เนี่ยอยากจะลูย่อลูแง่สู่พี่กูส่งเทมาแท้ยินไล่มีหมดตัวพี่กว่าชี้ซาพี่ตัวจีกวนยาอยู่ไม่กล้าอูอะแช่มาแห่แต่กวนมาเมนูอะไรกว่าตัวง่าซานาพี่ละบ่กว่ากูพี่รออธิษฐานในเมลงนี่แหละง่าบ่จีบ่อูเนี่ยหน่วยงานวัตถุมาพับปูเลยว่ะตัวไม่มาเลยพักกับยศที่พี่เฮียตัวจานี่ยาวจ้ามาปีได้ยาวจ้าสูบีมาวัตถุเดิมมาเที่ยงไล่ลูกอะไรวะมีน้องสบายใจพี่อ่ะมั้ยเอาเด้ไม่เอาการุบยอดลูกไม่อยากจีบงี้พี่รถตรงตัวขวาตัวเราบ้างลูกเยี่ยไรไม่มาพี่ลูกสาวผมเสียนะเอาเด้ไม่รู้อะไรเนาะพี่พักกับยี่เป็นยี่นี่ดีมากอย่างหน่วยงานอะไรเส้นสายด้วยคนใดๆไม่กี่ลีไอพี่รู้สายเสียมาพี่ได้ด้วยดีมากขันซาได้เนาะโอ้ตูง่าอูเปียวละกว่าตูยี้เดวัตถุโอผัดบี้ยินเนี่ยตองวินตูอ่ะง่าบะกูเปลี่ยนเลยลาอูรู้เด้เฮียเมี้ยตองวินตูโหม่อเล่นนี่ตรงเลยล่ะเมี้ยตะลอกที่เน้นเฉยตัวละมากว่าโหดิเฮียเมี้ยแต่ตาละหูเป้าพี่แก่ตัวละห่าวกว่าเมี้ยแช่ไม่ชิล่ะยอกจ้ามานาลีบาลีท้าซะมาวะฮะง่าเอยอกจ้ามานาลีอ้าลงว่าตองวินตูโหฉิเดฉิเอ้ามาเปียเปียหม่องนี่แกละจ้าบาบีกว่าอายุนะพ่อพี่รอหน่วยงานပြောดีแหละกว่าโอ้ตอวินทุสีมาแหละงารู้ไม่ติไหนหรอกดิอาจารย์เนี่ยตะคู่เนี่ยชื่อนี่ล่ะไม่ติรู้ดิเอ้อะล่ะไอ้นี่สายเสียมาโหติสะบ้องมากันเนี่ยชื่อนี่ไล่ตาตูเล่นไม่มาเว้ยไม่ไม่ยอมเล่นหรอฮะอะสุมิรุสอเรียเอาไม่มาหมูล่ะฮะถ้าไปนี่กว่าดิมางานี่ตอวินทุเนี่ยต้วยลาแกดา3เดือนแล้วสิเนาะตุ๊ซีมาง่าโหฉิดแต่ฉิดดิไม่ศีวซัวลงออกมันผิดหน่อยกว่าตูง่าก็ฉิดมาเว้ยเอ้ ได้แม้เมนคลีตะหยอกนี่เนี่ยอัจฉะเนี่ยลอวาเนี่ยตูลนซวยเนี่ยเว้ยผิดมาโหพี่รอหน่วยงานပြောดีเลยกว่าง่าเนี่ยตวนตูเยสะลั่นอ่ะดิกูสะเต้งโหไม่อยากตีบาวูเด้เตยไล่แล้วพี่รอเตยไล่กูก็ซิสะพี่รอไม่จาเก็บเล็ดถัดต่อมาเฮ้ยมิสซี่กูเนี่ยไม่เล่นซ้าซ้ํามานะกว่าဟုတ်တယ်เฮ้ยမင်းတို့ကချေဥမှန်လေမင်းတို့တက်စာဖောက်တဲ့အလုပ်အရှက်မရှိမလုပ်ဘူးကွာဟုတ်တယ်
တော်ဝင်သူ့ရဲ့ရင်ထဲမှာချစ်တတ်တဲ့နှလုံးသားမရှိဘူး။ခဏန်းပေါင်းဆက်ပဲရှိတယ်။အဲ့ဒါလုံးဝအမှန်ကန်ပဲ天不来吧呢？哎，现在不呀，米娃的也生了，我们生了都撇开了吧？没心机的呀，没有利用那多，嗯？妈，没呢，哎，讲的呀，online 嘛，对不了，吃独立撇开家了，说，俺那吃独立撇你的，吃一顿嘛了嘛，没哎讲的，太不了，多给他蘑菇了。蘑菇，哎呀，吃啥子干的吧？蘑菇哎，我们小妈呢？嘟嘟啊，蘑菇也吃独立。ဘာပြောလဲချစ်သူဖလားဟာဟာဟိုကောင်နဲ့ပဲစိတ်သက်ပြီးမကြခင်မှာပဲလက်ထက်တော့မယ်အေးလက်ထက်ပေးရင်လေမင်းကအဲ့ကောင်နဲ့နိုင်ငံเจ้าမှာလိုက်သွားပြီးနေဦးမယ်ဟွန်းဒါနဲ့မှမင်းကငါ့ကိုချစ်သူဆိုပြီးတော့ပြောထွက်သေးတယ်နော်စိတ်ရသာလည်းပြောအောင်တော်တော်ဝင်သေးရဲ့မဘောရဲ့မဘောကတူတူရင်ထဲမှာမမြင်နိုင်လားအဲ့ဆက်ဆက်ပွဲကတူတူရဲ့မျက်ရည်နဲ့ပြီးခဲ့ရတာပါမောဘုံချစ်တဲ့စိတ်နဲ့တူတူအသေးတွေကွဲတင်တက်ခံလာကြရတာမောဘုံမှမသိနိုင်တာဒါကအစိတ်တော့တက်တည်တာမအောင်ရင်လို့မောဘုံတူတူအခုလိုတွေ့ရတာနော်တူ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 ရင်ထဲမှာမောဘုံလျှောက်ခဲ့ဘယ်မောဘုံထူလာတာပါအရင်ကလည်းမောဘုံအခုလည်းမောဘုံနောက်လည်းမောဘုံမှပဲမောဘုံရဲ့ဟုတ်ပြမပြရလေတူရဲ့ဟမ်ဘလို့ဘလို့အရင်တော့အရှင်ပြောတော့တော်ဝင်သူနဲ့ဇော်ဇော်ကအွန်လိုင်းမှာတွေ့ပြီးတော့စိတ်ဆက်လိုက်ကြရဲ့တဲ့အခုကျတော့ရှင့်ကိုချစ်တယ်ဒါပေမဲ့မိဘတွေရဲ့သဘောကျစိတ်ဆက်လိုက်ရတယ်ဘလို့ကြီးလဲဟုတ်တယ်အဲ့တော့ဆိုရင်သူအစိတ်တော့ဘလို့ဘုံကိုတတ်တယ်သူစဉ်းစားတာဟုတ်ပြောပြသူရဲ့ရှင်နဲ့မှာကျွန်တော်ရောက်တယ်ရှိပါတယ်သူလည်းပြီးတော့ပြည့်တော့ပါတော့ကျွန်တော်ရဲ့ရှင်မှာလေအဲ့လိုတော့ခါကလေးကိုပြည့်သွားတယ်အဲ့ဒါဆိုရင်ရှင်အဲ့လက်ခုတည်းကဘယ်ဟာကိုလက်ခံပါလဲတော်ဝင်သူကမုန်းစရာကောင်းတဲ့ဗီလိန်အဖြစ်နဲ့လားဒါမှမဟုတ်သနားစရာကောင်းတဲ့စူကြရဲ့ပုခါတွေအဲ့ကရိုက်တာတကူကျမဘာကိုရေးရမှာလဲအော်ဟိုဗီလိန်ကာရိုက်တာနဲ့တော့သူ့မရေးပါနဲ့ဗျာသူကလေမိဘရဲ့ကျေးဇူးရှေကွဲခံပြီးတော့ဆက်နေတယ်သူမိလိန်မှာလေတယောက်ပါဗျာအော်ဒါဆိုရှင်ရတူကိုအဲ့လိုမျိုးလက်ခံလိုက်ဟုတ်တယ်ဗျာခုချိန်တော့ဆိုရင်လေသူကချစ်တော်သူနဲ့ကြွေကွင်းရတဲ့ဒုက္ခမချစ်မနှစ်သက်တဲ့လူနဲ့ပေါင်းသင်းရတဲ့ဒုက္ခအဲ့ဒီဒုက္ခစီရင်နှစ်ခုစလုံးသူတပြိုင်တည်းခံစားနေရပြီဗျာကျွန်တော်သူ့ကိုရမ်းသနာတယ်ဗျာကျွန်တော်သူ့ကိုအားပေးခြင်းဟာမဟုတ်ဘူးကျွန်တော်သူ့ရဲ့ဘဝကိုကယ်တင်ခြင်းတာကယ်တင်မယ်ဒီစမောင်ရှင်းဘလို့ကယ်တင်ပါလိမ့်ဟုတ်တယ်ตู่ไอ้ทุกข์ซินเย่เนี่ยจนแก่ทุบจนตู่โคบี้มั้ยရှင်โคบี้มั้ยဟုတ်တယ်ตู่ก็จนโคบี้พี่จนเรา2หยกได้2หยกได้กว่าดีซอกตู่อ่ะရှင်โคบี้อยู่ไล่มั้ยล่ะหูดาเว้ยอะห่าเราจนตู่ไม่มีจิตอ่ะดีอูยะခင်ဗျားနဲ့ရည်သုံးတိုင်မင်းလားခင်ဗျားကစာရေးဆရာမဆိုတော့ဟိုကျွန်တော်တို့နှစ်ယောက်ရဲ့ချီးချီးအကိစ္စပါလीနည်းနည်းကူညီပြီးတော့ဖြည့်ရှင်းပေးနိုင်မှာတည်းလို့ပါ
ကျမဆိုင်ဆံမဆိုပြီးမဲ့ဝတ္ထုပဲရေးတာအကျန်တော့မပေးတတ်ဘူး။ဩအဲ့လိုလည်းမဟုတ်သေးဘူးလေဗျာ။ဟိုဒီချိန်မှာလေဟိုကျွန်တော်အချစ်စိတ်တွေနဲ့ခေါင်းထဲမှာပုံထူပြီးရှုပ်ထွေးနေတာ။ဘယ်ရာအမှန်လဲဆိုတာကျွန်တော်မမြင်နိုင်ဘူး။အဲ့တော့ခမရတာလေအိုကေလို့ပြောလဲကျွန်တော်တခါတည်းခိုးပြပါ။ဒီမှာလည်းပါ။ကိုမော်ပေါင်းတင်ရှင်ကျမကိုတရားခံတော့မရှာနိုင်ပါဘူး။ရှင်နဲ့ရှင်ချစ်သူကြောင့်ကျမဘာမှအဆုံးဖြတ်မပေးနိုင်ဘူး။ရှင်တို့ကိုဘာသာကိုဆုံးဖြတ်တာအကောင်းဆုံးဖြစ်လိမ့်မယ်။ဟာဆိုလည်းပြီးရောဗျာ။ဒါနဲ့ခင်ဗျားကျွန်တော်တို့ခုတော့ဆုံးပြတ်ပြီဗျာ။ကျွန်တော်သူ့ကိုခိုးပြေးလို့ရှိရင်သူလိုက်နိုင်မလိုက်နိုင်။အဲ့ဒီတခုတော့ဆုံးပြတ်ပြီနော်။သူရှင်းအောင်ချက်တယ်ဆိုရင်တော့သူရှင်းအောင်ကိုလိုက်ပါ။အော်ဟုတ်တယ်ဗျခင်ဗျားပြောတာမှန်တယ်သူသာကျွန်တော်တကယ်ချစ်တယ်ဆိုရင်သူကျွန်တော်နောက်ကိုလိုက်ပါမယ်ဟာခင်ဗျားမှန်တာမှန်တယ်ခင်ဗျားတော်တယ်ရှင်အဲ့လိုဖြစ်စေချင်တာမဟုတ်လားဖြစ်ပါစေလို့ကျွန်တော်စွတောင်းပေးပါတယ်တုံမတူမိခုပြင်းလို့မင်းယူနေပြီလားမဟုတ်ဘူးထင်ငါမယူငါကြောင့်လားသူယူနေတာသူကညာကွာမိဘတွေရဲ့စီစဉ်မှုကြောင့်ဟိုကောင်ကသူမချစ်ဘဲနဲ့စိတ်ဆက်တာကိုလက်ခံနိုင်ရတာသူတကယ်ချစ်တာငါ့ကိုကွာသူငါ့ကိုချစ်ရတာနဲ့ကွာတဲကွဲခံပြီးတော့လူကြီးတွေရဲ့အလိုသူလိုက်နေရတာမင်းတော့တော်တော်ခါယူသွားတယ်ငါတို့စုံစမ်းရသလောက်ကတော့အဲ့ဒီကောင်နဲ့တော်ဝင်သူကအွန်လိုင်းမှာတွေ့ပြီးတော့ညိတာအဲ့ဒီကောင်တင်းမောကပြန်လာတော့တော်ဝင်သူ့ကိုသူ့မိဘတွေနဲ့တွေ့ပေးတယ်။အဲ့ဒီကောင်ဘက်ကအချင်းကြီးတွေကတိတ်ကောင်းနေတော့မင်းကိုဖြတ်ချခဲ့တာ။အဲ့အခုမှမင်းကိုပြန် join နေစီတော့သူ့မှာအကြောင်းတစ်ခုတော့ရှိနေတယ်။မင်းရတယ်ဘယ်တော့ကုန်တာတော့ခြေတုံးမှမသိ။တခါသေးဘူးပြင်ဖို့နားမလဲတဲ့ကောင်။ဟိုကမင်းကိုလုံးဝလက်လွတ်မခံသေးပဲညှော်ချိုးကိုဆွဲထားတာ။ဘာရ။အာຫນွေရင်းခင်တယ်လေတိုင်ငင်ပြီးတော့တော်ဝင်သူသားငါ့ကိုတကယ်ချစ်တယ်ဆိုရင်သူနောက်နောက်ပါလာမှာပဲဟဲ့အောင်အဲ့ဒါလွယ်ရင်ခင်ကပညာရှိစကားသုံးသွားတာငါတို့လိုပြစ်ပြစ်ခါခါမပြောချင်လို့ဝင်ကားဝုတ်တီသုံးတာဟုတ်တယ်ရအောင်သုံးလူကမင်းကိုချစ်မင်းတော့လိုက်လာမှာပေါ့အခုမင်းကိုမချစ်လို့ဘူကောင်းတော့လိုက်တော့လေဟုတ်ကွာမင်းတို့ကောင်ရတယ်တော်ဝင်သူ့ကိုအမြင်မကြည့်လို့မင်းတို့ရဲ့အမြင်နဲ့ကောင်ကမှုံသွားနေတာဟာဟဲ့အောင်ငါတို့ကတော်ဝင်သူ့ကိုဘာမှအမြင်မကြည့်လင်စရာအကြောင်းမရှိဘူး။ငါတို့ကြောင်းတဲ့တုန်းကတက္ကသိုလ်ချင်းမတူလို့သူ့အကြောင်းဥမာချီကမသိခဲ့တာ။အခုငါတို့သိရသလောက်ကတော့တော်ဝင်သူကဂျင်ပါလေ။လေတာမှမှုံနေတာ။တော်ပြီပါရ။မင်းတို့ကတော့တော်ဝင်သူ့အကြောင်းဆိုလို့ရှိရင်ရစရာမရှိဘူး။နှစ်ပြားလည်းမတန်တော့ဘူး။အဲတော့ငါရှင်းရှင်းပဲပြောမယ်။ငါတော်ဝင်သူ့ကိုခိုးမယ်။မင်းတို့တွေကဘေးကနေကူညီပေးရတာ။ဒါပဲကွာ။ကြည့်ပါခင်ဗျာစေချောခဏတို့ကားလိုက်ပါဘာသူတွေကငါတို့ဘယ်လိုပဲပြောပြောတိုးမှာမဟုတ်ဘူးတော့သူကသူ့ပေါ်မှာငါဆိုရင်ရှင်ရကျိုးတော်ဆောင်ကြီးပေါ့ကိုမိမကိုခိုးအကြံပေးလိုက်တယ်ပေါ့လေဟာရှင်ရအကြံပေးတော့မဟုတ်သူကခိုးရင်လေရှင်ကားလည်းရအောင်အဲ့ရင်ကပြောလိုက်တယ်လေတော်ဝင်သူကရှင့်ကိုချစ်တော့လိုက်ပါပါလို့မာကြီးကတော့တော်ဝင်သူပြောစကားတွေမယုံဒါပြားရည်နဲ့ဝမ်းချသွားတာအစိတ်ကျွေးပြီးမှဖြည့်ဆည်းပေးရနေပြီရှင်ကတော်ဝင်သူ့ကိုတကယ်အောင်နားမလည်ပါဘူးဒါမဲ့လည်းရှင်ကဘေးလူသူ့ရဲ့အတွင်းစိတ်ကိုတိတိကျကျမှမသိဘူးလူပဲဖြစ်ပါရှင်မဟုတ်ဘူးထင်ဘာဖြစ်လို့လဲ?တော်ဝင်သူကသူ့ကိုအပြက်ပြောသွားတဲ့နေ့တော့သူ့မှာအရန်ခံစားရပြီးရှာကြည့်ကြည့်နေတယ်ငိုနေရ။နောက်တစ်ခါထပ်ပြီးတော့တော်ဝင်သူကနေပြီးတော့ရှင်းတယောက်တည်းကိုပဲချစ်တာကားလို့ပြော။သူ့မှာအရန်ကိုချင်းနဲ့ပြီးတော့ချီနူးနေတာ။အဲ့တော့သူ့ရဲ့စိတ်ရင်းခံကခံစားလွယ်ပြီးနှလုံးသားအရန်နူးတဲ့လူတည်း။အဲ့ဒါကြောင့်မို့လဲတော်ဝင်သူကသူ့ကိုရုပ်သေးရုပ်လိုမျိုးကြိုးဆွဲပြီးကြင်ကြီးကရ။အဲ့ဒါကြောင့်သူ့ကိုတနာအဲ့လိုတနာစရာကောင်းတာတော့မှန်ပါတယ်
ဒါမဲ့ရင်းတွေးပေးနေတာတွေကစာရေးဆရာမဇလန်းရှာနေတဲ့အဆင့်ထက်ပိုနေပြီလို့မာရီကတော့ထင်တယ်။ဟာမာရီကလည်းရင်းရသူ့ကိုတနာတာပဲရှိတာပါ။ညှော်လင့်နေတဲ့ကောက်ရုပ်တမီကိုဆွဲကျင်ဆွဲဆူပြီးဆွဲခိုင်းတာ။ဒါမဲ့ပါလာလိမ့်မယ်လို့ရင်းမထင်ဘူး။နှွေရင်ခင်အဲ့ဒီမိမပါတာမပါတာအရေးမကြီးဘူး။မာရီကတော့ကြားရတဲ့ခေါင်းရှုပ်လာတယ်။အဲ့ဒီဇလန်းဆက်မရေးပါနဲ့တော့။ဟာမာရီမရေးလို့တော့မရဘူးလို့ရှင်ကိုယ်တိုင်ကလည်းသူတို့နှစ်ယောက်ဘာဆက်ဖြစ်မလဲဆိုတော့အရင်စိတ်ဝင်စားတယ်။အဲ့တော့ရှင်မောင်ဖြစ်။ဘာလဲ။တော်ဝင်သူကမော်ကွန်းထင်စီပြန်မလား။မော်ကွန်းထင်ကလည်းတော်ဝင်သူ့ကိုစိတ်ကုန်ပြီးတော့စာရေးဆရာမအားကိုးမိပခုံးမိမယ်။အဲ့ဒါမျိုးမျှော်လင့်နေရမလား။မာရလေအဲ့လိုမဟုတ်ပါဘူး။ဘာမဟုတ်ရမှာလဲ။မဟုတ်ဘူးမဟုတ်ဘူးနဲ့ဟုတ်တယ်လဲဆိုတော့နှုတ်မရတဲ့ခြေလမ်းလိုဖြစ်နေဦးမယ်။တနာချင်းစာချစ်ချင်းကတဲ့။ဒါຫນွေရင်ခင်ရင်းနေကြဝတ္ထုထဲမှာပါတဲ့စာသားတွေလေမိုင်းမိုင်းမိုင်းရမဟုတ်တော့ဖဲ့ရတော်တော်များနေပြီနော်တော်တော်ကမိုင်းနဲ့စကားပြောတာမကောင်းပေါ့တော့ຫນွေရင်ခင်ရင်းနေမှာဘာတွေပြင့်နေမလဲဆိုတာငါသိတယ်နော်ဟာဟာကိုကတော့အရင်ပြောသွားပြီကွာတိတ်ပြောသွားပြီကိုကိုတူတူကစိတ်ဆင်းရဲနေရလေကိုကဘာလို့ပြောလဲတူတူရဲ့တုံဝင်တူတယ်ဆိုတာချစ်လို့ပေါ့ကွာဟိုရှော့မက်စင်တာတကူမှာဟိုကော်မလေးတယောက်နဲ့ကိုကိုကိုတွေ့လိုက်တယ်ဆိုပြီးတော့ဟိုတူတူကမလာလို့ဝင်းဒိုးဖြစ်နေတာဟာအဲ့ဒါတူတူကကိုကိုကိုချစ်လို့ပေါ့ကိုကိုမပြောအောင်လာခဲ့မပြောအောင်ကိုကိုအဲ့ကော်မလေးကဘာတူလဲခဲပါကွာမင်းရဲ့မျက်နှာကြီးစူးပုံးနေပါလေစိတ်ကိုရှော့စိတ်ကိုရှော့နော်ကိုကိုတူတူနဲ့တူတူနဲ့ဆက်ဆက်ထားတာနော်အေးလေဟုတ်ပါတယ်ဟိုတူတူတွေ့လိုက်တယ်ပြောတယ်တယောက်ကလည်းကိုကိုရဲ့ကာစင်ပါကွာဟိုသူ့အမေကကိုကိုရဲ့အတော်ရင်။ဩတူတူနဲ့ကိုကိုရဲ့မိန်းကလေးကိစ္စကိုတော့ပြောရင်းနဲ့ဟိုပြန်တော့ညီမလေးကလိုက်တာကွာ။ဟိုသူ့မှာလည်းရေးရရှိပါလေကွာ။ကဲရှင်းပြလား။ကိုကိုတိတ်ကြရယ်နော်။တိတ်ကြရပါတယ်တူတူရယ်တိတ်ကြရပါတယ်။အေးမတိတ်ကြတဲ့လောကကြီးထဲမှာတိတ်ကြတာကအဲ့ဒါပဲ။နောက်ပြီးတော့ဟိုနောက်ထပ်တိတ်ကြတာတစ်ခုကနောက်တစ်ခုကပါလေ။နောက်တစ်ခုကပါတိတ်ကြတယ်နောက်တစ်ခုကပါလေဆိုတော့ဟာရီယာတူတူကိုကိုကွားနေပြီးတော့ပုံသားမတတ်အောင်ချစ်တယ်ဆိုတာလေကိုကွားလည်းအပို့လေမပို့ပါဘူးကွာပို့တယ်မပို့ဘူးဆိုတာကတော့လက်ထပ်ပြီးတော့မင်္ဂလာဆုံးများရောက်မှကိုကိုကြီးကြောက်ပါကြီးပါမပြောနဲ့တော့ကိုကွားလည်းပြောနဲ့ဟုတ်ကငါတူတူနဲ့ယောက်တဲ့ပြောရစကားလေးရှိလို့ပါ။အဲ့ငါကလေးကနေဆောင်နေနော်။အဲ့ဒီနေ့ကဘာပြောစာရှိတယ်လို့လဲ။ပဝင်းကြံတမျိုးထင်သွားရင်မကောင်းဘူး။ဟာ။လင်းနဲ့ငါနဲ့ချစ်သူတွေဆိုအကုန်လုံးကလည်းသိနေတာပဲ။ဘာများမကောင်းစရာရှိလို့လဲ။ဟုတ်ပြီတော့ဟိုအရင်နဲ့ကလည်းဒီနေ့ငါအခုလိုမျိုးတွေ့နေကြပြောနေကြကြလို့စာအရင်တော့ကနဲ့အခုနဲ့မတူတော့ဘူးလေဟာငါဆက်ဆက်ပြီးသွားပြီပြောမကြခင်လည်းလက်ထပ်တော့မှာဟာတူတူငါနှီးကိုမခွဲနိုင်ဘူးကငါနှီးကိုလည်းရမ်းချစ်တယ်ပြီးတော့လေဟိုနင်းစိစင်းရတာကိုလည်းငါလုံးဝမကြည့်ချင်ဘူးဘယ်ဘာရောက်ပြောနေရလဲငါရင်ထဲမှာရှိရတယ်ကိုငါပြောပြနေတာငါနင့်ကိုပို့ပြမှာနော်မောင်နင်ယူနေလားဟုတ်တယ်ငါယူနေတယ်အေးအဲ့လိုယူနေတယ်ဆိုရင်တော့အဲ့ဒါနင့်ရောက်ယူနေရတယ်ဟာကဲဘယ်လိုလဲဟိုနင်ငါခိုးပြတဲ့နောက်ကိုလိုက်မယ်ဘယ်ပြမလဲဟာဘာလို့မပြရမှာလဲနင်ကလေငါတော့ငါမိဘရဲ့စိတ်မစင်းရဲနေခြင်းဟာပြီးတော့ငါတို့မျိုးထဲမှာလည်းခိုးပြရဆိုတော့မရှိအဲ့ဆိုနင်ကနိုနင်မချစ်တဲ့လူနဲ့နင်ကယူတော့မှာပါလားငါတို့မချစ်ဘူးလို့နင့်ကသူပြောတယ်ဟင်ငါတို့ကိုချစ်လို့လက်ခံခဲ့တာဟာအဲ့ဆိုငါရောဟိုနင်းနေငါနေရဟိုတုံသုံးနှစ်တောင်မှနေရနင်ကနေအတွဲပဲတွဲခဲ့တာလေအမှန်တိုင်းပြောရရင်ငါနင့်ကိုချစ်သူနေတဲ့တခါမှလည်းမတွဲခဲ့ဘူးဟမ်လက်ထပ်ဘူးလားတခါမှစိတ်မကူခဲ့ဘူးဟာဟာတုံဝင်သူဒီမှာမဟုတ်
စစ်စစ်ပေးတာမင်းကလေးတယောက်ကအရင်ဘဲနဲ့ပြန်ချင်းတွေ့တယ်လို့ငါပြောမခံနိုင်ဘူး။ငါတိတ်ခါလည်းကြားမခံနိုင်ဘူး။ဟုတ်။နောက်တစ်ခါငါလည်းတွေ့ဖို့မကြိုးစားနဲ့တော့။ပေါ့တော့မယ်။တော်မင်းသူ။တော်တလဲတက်နိုင်နေမိမ့်မပါလား။ဟော။ငါမိဘတွေမျက်နှာပြက်အောင်စိတ်စည်းရအောင်ငါမလုပ်ချင်ဘူး။ဒီတော့ငါတို့အတိုင်းဝိုင်းမျိုးရိုးထဲမှာလဲခိုးရလိုက်ပြီးရလူတယောက်မှမရှိငါစိုးစိုးကိုမချစ်ဘူးလို့နေ့ကဘသူကပြောတယ်ငါစိုးစိုးနေတဲ့ချစ်လို့မဝလက်တွဲပေါ်ဖြစ်ကိုငါရွေးချယ်ထားတာတော်ဝင်သူတော်ဝင်သူရက်ဆက်လိုက်တာဖိအိုက်ဟယ်လိုမောင်ဟုတ်တယ်ရှင်ငူနေရလားကျွန်တော်လေနွေခင်နဲ့တွေ့ချင်လို့ပါတွေ့ချင်တာထားပါတော့ငိုနေရဘာဖြစ်လို့ငိုနေရတော့ဟိုတောင်ဝင်သူနဲ့တွေ့ရဆိုရှင်တွေ့တယ်သူနဲ့တွေ့လို့ကိုလိုငိုနေရတာသူကဘာရှိအောင်ပြောလိုက်လို့လဲအမလေးပြောချင်နေတာသူဘာပြောလိုက်တယ်ဆိုတော့ကျွန်တော်ပြောချင်နေတာနွေရင်ကျွန်တော်ပြောချင်တာလေကျွန်တော်ရဲ့ယင်နေရခံစားချက်တွေကိုနားလည်ပေးမဲ့လူကလည်းလေအဲ့ဒါခမရတယောက်ပဲရှိလို့ပါဗျာခမရကျွန်တော်စီကိုအခုလာခဲ့ပြီပါနော်အခုလာခဲ့နော်ဟုတ်ပါပြီအဲ့ဆိုလို့ရှင်လားကျွန်မလာခဲ့မရှင်ခုပမာလဲတင်တော့လားကျွန်တော်အခုတတုံလေးပေါ်မှာတရားတစ်တိုင်းမျိုးနေတာဗျာဟမ်တတုံဘယ်တတုံပေါ်မှာတော့ဟုတ်ဟုတ်ဟုတ်ဒါပဲကျွန်တော်ကကကန်တော်ကြီးရဲ့တတုံပေါ်မှာနော်โอ้ยนวยเงอกูจะลาแกไปเนาะอกูลาแกเนาะอืมพี่อ่ะๆอะสอจม้าอกูลาแกมั้ยมูพี่တော့เบ้มาชอบตั้วมินเนี่ยเนาะไม่ตั้วอูเบ้มาไม่ตั้วอูลาได้ที่กูสร้างนี่มาနေကခုလိုရောက်လာပြီတဲ့အတွက်ကျွန်တော်အရင်ဝမ်းသာပါတယ်ဗျာတို့ပြရအောင်လားရှင်းတယောက်တည်းလားဘာလို့ဖြစ်တာလဲရှင်းနိုင်ချင်နေရောရှင်းကြတော့မဟုတ်ဗျာခုတော့ကျွန်တော်နားမှာအရောက်မှမရှင်းကြတော့ဘူးကျွန်တော်တကယ်ချင်နေရလေကျွန်တော်တော်ဝင်သူ့ကိုခိုးပြီးမယ်လို့ပြောလို့ဆိုပြီးအားလုံးကလေအားလုံးကကျွန်တော်ဝင်ပြီးတော့ပြစ်တင်ကြတာအဲ့ဆိုရင်တော်ဝင်သူ့ကောတော်ဝင်သူအဲ့မိမကြောင့်တော့ပြောမနေစမ်းပါနဲ့ဗျာဒီမှာအဲ့မိမလေကောင်းတဲ့မိမမဟုတ်ဘူးကလော်ကလေးပလောင်ပလေးပြောတဲ့မိမနော်ရှင်တော်ကတော့သူ့ရဲ့ရေထဲမှာဟောဒီကโอ้ยมองก็เดียวแท้ๆใช่ป่ะเลยไอ้หลูပြောတာအမလီအခုကျတော့အဲ့မိမတမျိုးပြစ်သွားပြန်မိဟမ်ဘယ်လိုမျိုးပြစ်သွားอ่ะလဲဘယ်လိုတမျိုးပြစ်ရမလဲဗျာ तू อ่ะလေကျွန်တော်တဘွားလုံးသာတည်းရှိရပြီးတော့ချက်ခဲ့တာလည်းမဟုတ်ဘူးတဲ့ပြီးတော့သူတို့မျိုးရိုးထဲမှာခိုးပြီးတဲ့လူလည်းတရားမှမရှိဘူးတဲ့အဲ့လိုပြောတာ तू อ่ะအဲ့လောက်ထိအောင်အပြည့်ပြောလိုက်တယ်ဘောဟာလာအဲ့ဆိုရင်လေရှင်းမကပြတ်သားဖို့ပဲလိုရတယ်။ကျမကတော့ရှင့်ကိုသူ့အတွက်လည်းဘဝမပြတ်စေချင်ဘူး။နွေးခင်ဗျာ။ကျွန်တော်သူ့ကိုချစ်ခဲ့မိတာ။အဲ့ဒါကျွန်တော်ရဲ့အမားလား။ဟမ်အဲ့ဒီအကြောင်းလေးကိုကျွန်တော်အခုလိုပြန်ပြောနေရတာ။ကျွန်တော်အရန်ကိုရှက်လဲရှက်တယ်ဗျာ။ကျွန်တော်အရန်ကိုလည်းရှက်ပါအဲ့တော့ကျွန်တော်ဒီရက်တွေကိုမတောက်ချင်ပါနဲ့ကျွန်တော်တောက်နေရတာ
Siapa teh lu lah? Anak sura jatuh ayam ayu jengke. Ayam jengke ayam ayu ka. Mula apa cakap bumi maju. Si kena ini siang cuaca sama. Cuaca apa ni ya? Seno le kena ini siang cuaca apa? Aku suai ni. Seno ini tengah je ni ya. Tu ni pada lu suami. Mia Xu, Mia Ngapo, Mia Song memang siapa kau suami. Jadi tak kena cina, jadi aku ada orang ni ni jadi. Jadi aku ada orang ni ni jadi. เนี่ยเกี่ยวจิโน่ไม่มาแน่เนาะจิโน่น้ำมาเลยมีอะไรหนีไปบ้างเนาะชิ้นแต่งงานจริงอ่ะชิ้นของพี่มาดูดูไม่เปลี่ยวพี่มาบ้างพี่รอจิมาเลยชิ้นอุ้ยกับพี่มาทาบ้างแต่ไม่ชิ้นนู่นเนี่ยเนี่ยสิ่งที่จิมาต้องมาเจ้าเขาไปเนี่ยจิโน่เจ้าเนี่ยเนี่ยสุดเดียวกว่า ไอ้หลูดิเจ้าเนี่ยหลูเลยจิโน่ตรงเองตัวท้าตัวเราบ่เปล่าหน่วยเก๋หน่วยเก๋เราจิโน่ท้ามันต่อไปเนี่ยเปล่าเนาะจิโน่เนี่ยน้ำมาเมียเนี่ยสิหน่วยเปล่าเนาะจิโน่ท้ามันต่อไปเนี่ยเปล่าจิโน่เนี่ยน้ำมาเมียเนี่ยสิหน่วยเปล่าโอ้จิโน่จิโน่หน่วยเก๋ใจตาใครมาเปล่าจิโน่กงลงไปจิโน่เลี้ยงของให้ได้ไปมาเปล่าเนาะเนาะเช่นเช่นเราจะไม่ไปสิกงลงไปยังไงมาเนี่ยยาวยา โมยอีเนี่ยบาริคีเนี่ยจะไหนลูกสามีให้เนี่ยเสกเข็มมาปัทมาเราคุยมาคงยันชามาคุณเราคุยอะไรคงยันชิมีบ้างมาเยอะเลยอารมณ์ยังไม่พอเปล่าที่ก้าผู้เจ้ากูแบบที่เตรียมมาทำมาโมจองเงินดูแบบที่ปงชามชิมีมันตีอยู่เปล่าไอ้จองเงินดูอะไรตอนนี้ชีตันนิ่งเหมือนมั้ย ไอ้เราไม่น่าไล่ไปที่เรื่องนี้หมดเลยไล่เลยไอ้เรื่องนี้มาสิก็แม่ลามาดิแล้วเดี๋ยวเราไล่ฉินเลยไล่ตัวอะไรเลยแล้วว่าไล่มาจริงเนี่ยบอกเอาทำมาพ่อเองที่เดียวกูมาส่งน้องนายลูกฉินเลยนับเดียวกูพี่ไล่บอกฮะกูหาเฮ้ยนายนับแผ่นนี้มึงเก่งกูก็สานี่ตัวเลยฮะดิไม่เกี่ยวกับตู้จักรยานเก่งตะกูแม่ลูกทำไมมองกันเท่านี้ตู้จักรยานชิ้นพี่เราพี่มันจะพี่ไอ้เราบอกยังยัง เชื่อว่าตัวนั้นใส่ยูเนียตัวมาฉันอยากตัวไปกูน่าท้าเราไอ้เรียสซาบิฉันอยากโชว์หนึ่งไอ้เรียนดีเรียนดีจ้าเลยตัวอพยพนี่มันสะเทือนสิตัวกำลังเป็นแม่ดิฉันฉันเนี่ยเป็นแม่ท้าไปดิบางคนไปเนี่ยตัวตัวตัวเป็นเจนสีตัวเลยตัวตัวตัวเป็นอะไรตัวเสียเวลาเลยกูเสียเลยใส่เสียมาสุดเลยติดเขาเลยเท่มาอ๋อ ให้กี่สาวอันดีเลยที่ฉันมีเลยเนาะไอ้เราจริงที่ว่าถ้าจะมองเลยที่สั่นแล้วใส่ยูคุณจูด้าเลยก็ไม่รู้สั่นจ้าไอ้ข้าใจเนาะอย่าเอาลูกพี่จังจังมาเก่าเนี่ยไอ้ดีสิ่งที่เก่าเนี่ยโอเคเว้ยฉันสับปีเยอะจังไหมสุรุ่งกูสิบคนในกูยี่หรอไอ้ดีสั่นแล้วเนี่ยมาตัวเองดูกัดตาจับเลย ถ้ามันไม่รู้สิมองก้อนเดียวสิจะไม่เสียงกันพูดเลยไอ้สุไอ้กิสาพี่ด้วยไอ้สาวไอ้เราเราเจ๊น้ำว่าสบายไหมคือเราจะเจ๊ที่อะไรนี่ใช่ไหมไม่ดีไปเจ๊ตู้จังเปลี่ยนหมดเลยดีไปดีไป
哎，表吧，你那边来接是吧？俺那个朋友表嘛了，你别的我来办了。啥子？俺们你啊，你都走走，看看菜嘛，刚刚你上不来。你有地啊？人家今天不好比他，还差不多。你手机表没有？今天晚上没。那中午，你来也耍大嘞。 啊，你慢点，你慢点，好点子哟，快加比对吧嘞嘿。周文竹，那咱那年嘛算了，多少岁我们不要，他呀那些呀都还没完成，我跟你说。毛，毛，你等俺们再过来。 你说那边，人家都当你说俺家吧，哎，你俺这呢路偏的呀，俺心高。好，你把伊拉表你啊嘞，你们表了，你们俺也是来比多少？多少了哈？你俩，你俩，你多少了？老公，你俺拿几年没说了？俺弟吧嘞哈，后年表给他嘞，你俺拿几多少了吧？ 人家俺那是来比的比，人家我毛囊没多少路，俺这边表给他吧。大妹妹，俺在那路边看哪里了呗哈？俺这个裤腿堆下片内容没？你有他别看俺毛，俺别的裤路看哪里啊？妈嘞，后背那了他不变身了没啊？ 刘阿姨，吃的不要我吃来没？嗯，你看我吃的吃的，你讲的对不啦？你看我吃的，所以我们两个吃的，你看这啥来啊？什么耶？我那就是我，谁也不比，比我都特别多耶，那个也是上不去了。 你老乡嘛，啥也没了。好歹我有嘞，啥也不知道，刚才你那啥子？咱们公司也有你吧？我也是我住了，不都是别人？路上没有来，说，哎呀，吃这边最表面的姚家店没？哎，姚家店我修路个啥呢？你妈家来着？啊，没得了，这屋头出来我了，别在家里玩，在家里什么？哦，看哪了？要。 喂，你今朝吧？该表榜吧，出来，我不要人混进面面了，嗯？哈哈哈！今朝该对家的了，别，没事的了，给我家里吧。没，弟弟开心了，忙碌罢了，表姐给啥事呢？就表榜。我今朝到我们屯里对人家。别的口中啊，都今朝表给的是家里啊，我今朝都忙多少，哪几多，我这边表了吧的，都表今朝都表了嘛，好吧？ 不要，哎，对了，都以前我身边刚骗你吧，哎的。好啦。好的吧。哦，比如今朝啊，都吃点好点，我再补了。都今朝表面上身上背你，哎的。谁在背了嘛？都撇撇没听呢。哦，比如今朝表了是的，我今朝啊的都已经都吃的了，已经都吃欧嘛了的。今朝不搞他妈表呢。 我现在对面都那几种人，偏没了，来追家门的。啊哪里？今朝不留了吗？我都表了，今朝叫来嘛啦。我都那几种人偏没了，追不？今朝偏来看来呀嘛啦。Hello， Hello， 女人，今朝都可不偏表吧？今朝八路我们没得偏的路吧？毛国庆，他现在都要干啥了？ 哎呦，现在都变没那肯定，那么肯定说，现在弄到是多么紧。我哎哎哎，路了嘞，没得路了呀！我今朝过来，我过五百遍的嘛，我没得啦。毛工程，现在都那不得比，今朝我爸妈他们叫人搞么子。Hello， 林英 ，Hello。
อ๋อหลบผิดหลบเนี่ยโฟนฉะบ่หลบผิดหลบจ้ามาเลยเมียอ่ะเซ็งเนี่ยเสียอีกอะกูอ่ะเมียดอกกะตูดอกกะขึ้นนี่တော့น้ามาเราเนี่ยเราโทรฉะมาขึ้นมาบ่ไม่เนี่ยไม่เอาเปล่าเลยว่ะตองวินตูเนี่ยงาไอ้เกษาโตล่ะไม่เปล่านี่หรอกพี่รอตองวินตูละขันดิละไม่ขันเลยโอ้ยไม่ให้นำเอาไปไม่ว่าตูเปล่าอ่ะมาเว้ยดิกว่า เมียงาเมียเมียหน่วยเองเนี่ยละไม่คันเลยสุยเมียละไม่คันไปเนี่ยหนีมาล่ะเฮ้ยอ้าวเมียเมียได้เมียคนเนี่ยมากูอภิญญาปาหนีไปดาอะละคราวนี้ตัวเนี่ยเอาเส้นเนี่ยเอาตั้วมาลงซะมาเลยว้าเมียรู้เดี๋ยวไม่รู้ดิว่าดูว่ากูตองวินตัวอ่ะอะคู่จริงจังมาอิจฉิสึกกูน้าเลยตัวเลยไม่รู้เทน่ะตะเกลุดาว่ะงาตู่ละกั้นไล่มั้ยสุรุษิง ผู้กองโหละต้วยผุ่ลิเมลุไม่รู้เทนน่ะเมียอะหลุเทนน่ะเทนนี่งาโดอะหลุไม่เทนผู้กองเนี่ยอเซมไปเลยรู้เมียโหลากัดเลยรู้เว้ยเทนน่ะเฮียเมียโหปิ๊บๆคาๆเปียวตัวน่ะเมียมะนาอูล่ะหึตลอดอำมาแท้จริงไม่ใช่เลยกว่างาตาตัวป้ายไอ้หลุดเลยอ๋อเมียนูกองเนี่ยแหละกว่าละกันนี่ดอดาไปถั่วเนี่ยแหละกูตูเลยเปียวว่าเลยดีกว่าอะยังตะคอกเปียวไอ้เลยสกาเนี่ยงาตู่ม้องอะหลุไม่เปียวจริงเว้ยเนี่ยเปียวดาบาเด ยูสก้าอยู่ไปอยู่มีเนี่ยตัวนี้เฉยๆมาผู้กองเนี่ยหนีเลยสุเลยอ่ะมีตู้เสียงน้าเลยผู้กองเอ้ยแม่งน้าลุลุยาเลยเล่าเนี่ยบ่ได้หูกว่าทำไมอ่ะตะกะตะลิมาน้าลงตาของสั่นจีมีแล้วโดดอะไรหลุดดิอายชีตุกะเหมียกว่างาเนี่ยมีบ่าเยจ้าเดมาตูบลาดิเสิกซินเยนี่แหละไม่รู้อะไรโหซินซ้ํามีเยล่ะแกตอบิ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 ตอวินตูเนี่ยเจ้าก็รู้บ่มาเสร็จไม่ไปหรอก หน่วยเองเปียวตรุเปียวไล่ตอมะมีนะลงตาอ๋อมีเปลี่ยนมีโกไดส่งพะไอ้นอกตะคาอแลโทคันเรามาอบ้าบ้าลงโกပြီးတော့မလာနဲ့ရှင်းလားဟာမင်းတို့កောင်းနေရလीမင်းတို့မလည်းချစ်သူတွေရှိနေရပဲเนาะကိုချင်းစာစိတ်ကိုမရှိဘူးဒီသက်မောင်မင်းတို့ကမေးပါအောင်မေးမင်းတို့အချစ်ဆိုတာဟောတကယ်နားလဲကြားရလားငါတို့မမေးနဲ့မင်းကိုမေးပြန်မေးဒီတဲ့ရေးနေကြည့်လိုက်ရေကိုကောင်းမလေးတောင်းနေစတာကို ชีซ่าฮะกูกูสุขภาพดีซ่าเนี่ยเปลี่ยนด้วยเนี่ยล่ะมีมาเลยชีซ่าเอาชีละดีกว่ากูก็ชีซ่าเอาป่ะกูก็สิงคโปร์มาสุดที่ตะตันปอกตะติดตัวมามาวินะแลแม่สินตอตั้งช่อเอาชีสิงคโปร์ซูย่าเลยอดีตหมู่เนี่ยเปลี่ยนถั่วมาก็เอาสุ ไอ้มากรึงกับไปแล้วกูก็ไอ้บัสมาแล้วถ่ายไปอ่ะไอ้อะไรอยู่ติโลตัวกูจะกลับมาไม่บ้ามาสิกูก็กูเสียอย่างนี้ยังต้องถอดตัวกูเป็นคนมาแล้วถ่ายมาพี่รอกูตู่เปล่าไล่กันตู่ตู่ก็ไม่แล้วถ่ายมาตู่ตู่แล้วถ่ายไปแล้วရှင်กูก็สิงคโปร์ขอทัวร์พี่กูมาเฉยจ้างกันเนี่ยตู่ตู่ก็ตองวินมีพยาเตี่ยวอยู่พี่ดิสมันแล้วถ่ายมาแล้วกูก็เปล่าไล่ไม่ไอ้ตัวบ้ามาสิ ပြောတော့အဲ့ဒီကောင်နဲ့စဉ်းစားတဲ့ကိစ္စကိုနင်ပြန်စဉ်းစားမယ်ဆိုအေးစဉ်းစားပွဲတော်ဖြတ်တင်ပြတ်မယ်ဆိုအေးငါဘက်ကသာဘာမှမပြောင်းနေလို့ဆိုရင်နင်းနဲ့ငါရဲ့ကိစ္စကိုတစ်ကနေပြန်စမယ်ဆိုနင်းမပြောခဲ့တာလေကိုစုံနဲ့ဆက်ဆက်ပွဲကိုဘလို့ဖြတ်လို့ရမှာလဲလူကြီးရဲ့မျက်နှာရှိသေးရဲ့လေ
ไอ้เนี่ยเนี่ยจะถอยต่อไปข้างหน้าเนี่ยไอ้สุลูงาเล็กแต่ยังเซมีเนี่ยเนี่ยสิบปีบาซีสุบิจ้อเลยท่าตัวเองดูตัวเองดูเนี่ยนี่ตัวโตบลาบุเรนไหนเนี่ยไม่มาเลยที่ด่าฮะเนี่ยเงาโยดิโยลูจูซวยไปเลยเนี่ยก้าจีเนี่ยเงาก้าใครเนี่ยมองนี่สกายชื่อตีไลนี่หัวตั้งนานเลยสิเกล้านี่สกายเราพยายามต่อเลยมั้งดิวเนี่ยตัวโตตัวพอร์ตเต้ดินี่หัวทายแม่น้อยสิเอามาฮะตะโคว่าแม่ดูเบียนให้ลูกที่มาเงาติสาพ่อเกียร์เลยเนี่ยไหมเงาท้าเกียร์เลยเนี่ยไหมสกาวมีมีเปลี่ยวไปแล้วบลาวมันเลยเปลี่ยวนี่อะไรเนี่ยไหมเนี่ยนี่กูยังตีเขากูไม่ทิ้งไปเนี่ยตัวโตเชื่อไม่ใช่เลยไม่มานี่ตัวโตเอาดันจ้าเลยไม่มาแล้วมาตีเขาสอดอะไรมิวมิวเลยเปลี่ยวลูกชายนายเลยเปลี่ยวเงาป้าเลยยังไงเยอะตัวเต็มสามารถไปได้ดีกว่าพูดได้แต่สารีวะสามารถวัตถุเดียวช่วยเจนี่เราต้องสุดแบบนี้มาป่ะโอเคโอ้ยเช่นเนี้ยตัวเนี้ยสนายต้องเป็นอะไรดูซ้ำดีกว่าเลยทำไมอะคุณจะรออะไรคุณต้องไปมีเรื่องอะไรสามารถพาเจ้าหนี้ชีวิตเลยแค่แค่เรื่องชีวิตส่วนเนี้ยจนตั้งแต่เราคุยไปวันสามโอ้ที่กี้ซ่าป้าไม่ใช่คุณยืนเลยยายกี้ซ่าไม่พอหรอกอ่ะชีวิตยังไงกันมาฮัลโหลไซส์จะมาหน่วยยิงเข็มละครับเนี่ยโอเคโอ้จะมาหน่วยยิงเข็มมาโอ้จะมาหมกหุ่นที่ยังตรงนี้ที่ซูนเอามาอ๋อโอเคกูซูนเอาเบียวบ้างกี่สายชิลล์เลยเบียวมาเบียวจะเอาบ้างอู้เบียพวกก็หมกหุ่นเดี๋ยวหมกมูบิงหุ่นเลยเบียอะไรไซส์จะมาหน่วยยิงกูขอไปมาสู่จีจ้าเลยเบียอะไรจะจะมาฟงสไลย์อะไรฮ่าที่รู้อะไรพี่เปลี่ยนมีอะไรเส้นยังไปโอ้จะมารู้ว่าจานี้ไปทำมาได้เสียมาเองที่ก็ยังเสียมาเส้นยังสวยจะมาตีบาร์เองดาวิเม่ดีกว่าหนี้ตีไหนนะสุราเลยเสียมาเดียวไปสิอ่ะโอ้ยจังจุนอ่ะแล้วคนอะไรอะล่ะเสียมาแล้วแกไปบ้านเนาะเขาพาไปท้าว่าเขาพามาเลยโอ้จุนอ่ะบ่โจ้จีสิเลยบ่โจ้ปัญญาเลยไอ้บ่โจ้ปัญญาจุนอ่ะที่เบียจีน่ายาวหลาลุชีไอ้ที่เอ๋กงหมอเดินไล่ลุชีจุนอ่ะไอ้บ่มาสิเด็กเนี่ยเบียจีมาแล้วไหมเนาะโอเคโอเคโอเคกูมาเมื่อไหร่ด้วยจริงๆหน่วยเองเก่งยาวนะฮะหน่วยเองเก่งหน่วยเองเก่งฮ่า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 ฮ่ไม่รู้กองนี่อะไรง่ายสุดอ่ะพี่เป็นมีนี่จ้ะใช่ไหมบ้านดินสูงอ่ะเดี๋ยวเว็บกูเดี๋ยวกับเมียวิปยาเนาะกูไม่รู้ว่าลุงบ่ไม่รู้ง่ายสุดเป็นไม่เป็นนี่จ้ะใช่ไหมไม่รู้ว่าลุงสีนั้นเนี่ยจุดเราไม่ได้มาไม่เคยนะไม่เคยกูอ่ะไม่เคยนะว่าพี่เลยใช่ไหมตอนเว้นตัวไม่บ่อะไรอ่ะปีไปเท่าไหร่อะไรส่วนใหญ่ปีกูรอกว่าหัวมาไม่เอาอสิได้เลยพี่ซี้จุ้ยเลยลงนี่ดาวไม่เลซี้ขันนี่ล่ะเลซี้ขันเราบาเปลี่ยนเลยไม่หมู่ป่าล่ะเก๋ๆๆๆเมตตาณเนี่ยเสี่ยมาอยินพ่นเปียเสียพ่นไล่ดอใช่มั้ยตีกันมีหน้าหลอมไปเลยว่ะจ้าเจ้าก็เล็กเนี่ยตั๋วตั๋วเนาะวินก็เลยตั๋วจ้ะแต่ก้าวมาเนี่ยตั๋วจ้ะวินก็ไม่ฉี่ได้ผิดเลยเนาะอ้าวมาเลยเงินจริงอ่ะบ่าวก็กูไม่ใส่กูตั๋วจ้ะกูพ่นเปียเสียอ้าวเปียหน่วยเองเก๋หน่วยเองเก๋ตองวินตัวนี่อะยังกูชะเสร็จแม้มาอะยังกูจ้องเสียกองเนี่ยแม้มาเปียอีนูอ่ะจ้ะโหลนี่เจ้าหนิงง่าโหฉิตี้แหละเด้งารู้ดิเปลี่ยนพี่แล้วละด้วยจ้ะมะล่ะเด้อะยังโหเผอไปอ่ะแล้วตู่เว้ยอะกูจ้ะโหลนี่นี่ก็อายุล่ะเด้งานี่โอ้ไอ้โดว่าตะนาโลเปลาะแก่ล่ะเด้โตยัสซะบิจ้องเสียกองเนี่ยไม่พอเปียน่ะเลยดิโตจนเราเลยสิทธิ์ดุดุเนี่ยเป้พี่แล้วเปลาะได้เนี่ยอ้าโตตําโบตลอดเนเรตําโบเนี่ยไม่มาโลเปลาะได้ไอ้โตตัวจนเราบาเปียนเลยทีล่ะจนเราเลยจนน้อยป้าอูยินใหญ่ตัวเด้อเออจนน้อยนี่
ตัวเองดูตัวเรามาอุตส่าห์เนี่ยตัวพี่นี่เราไม่เอาบูทำไมไม่รีบโอ้กองนี้พี่สิลูกจะโน้จะโน้หน้าเราเขาแบบพี่นี่พี่เราไม่ตีหนูมาวันที่เนี่ยเชื่อกูว่าเราดีพี่ไม่เจอมาเนี่ยพี่รอตัวเองดูแลตีพี่ดูได้ทำไมทำไมคุณพี่ได้คิดสมาตัวเองดูมันเลิกตีมันเลิกใช้ใจเขาเลิกตัวเราไปไอพี่เบียบบ้างมาวันที่เชื่อสู้อย่าเอาเขาตั้งมา คุณน่าจะมีสิ่งที่จำเนี่ยแต่สิ่งที่พี่จะได้ดูฮะโอเคพี่แม่จะโน้พี่แม่หน่วยเห็นพี่จะโน้ดิเสียสมุขปองตระกูลสาวนี่เลยเอ้ยยามาจะโน้พี่แม่ไม่ยาวกูพี่แม่จะได้ทำให้พี่ได้ทำให้พี่แม่ได้โอ้สิ่งที่ยิ่งดีว่าที่ว่าสิ่งที่ว่าเรื่องสุขภาพ ดูว่าเย้ยานี่จะโน้บอกให้เกดินใช่ไหมเย้เกดินลูกจะโน้บอกว่าสบิลอัตชินเลยนะว่าเย้โอเคเย้เย้ยานี่จะโน้อ่างเงินนี่เลยอาบีจะโน้เลี้ยงนี่เลยเย้ทูบีเลยพี่ก็จะโน้เลยมูวี่มาดูให้เลย เจ๊ย่ะจโน่เองดีอยู่ไรบุ๋มเลยจโน่พ่อมาดิเจมี่ชิลูมาพิจารณาเจ๊จโน่มาท้าเกวานเนาะจโน่มาท้าเกนเนาะกูเลยดิจโน่เจ๊ยูจโน่เจ๊ยูต้องการอินเตอร์วิวเป็นเลยแบบนี้จโน่จโน่ต้องมาบาร์เลยเจ๊ย่ะเนาะ จโน่น่ากูเลยยิงเบอร์เลยสักเอายิงเบอร์เลยสักเอาจโน่น่าทำไหมเนาะโอ้บลูมาเอาเลยโอ้บลูมาเอาเลยจโน่ไม่ยาวพี่แม่จโน่ไม่ยาวกูพี่แม่มาคนเดียวเชื่อเสียบีอันจิ้งหรอใช่หรออ๋อเสียบีอะไรเย้ เออมันน่าอมอ๋อเลยมูเลยไม่ได้เลยเอาไปยอมยอมผมไม่มาไอ้กันไรพวกมันล่ะไอ้แม่ไรพวกมัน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 ไอ้แม่ไรพวก
nga du pyo pyo ni de sa hai sian ma nwe yin kin so tamee ko da di gong nga lo pyo ma pyo chin ma bu nya ait lo ait ya wen lo yaung yin daw ma le aung ma le nwe yin kin so ba zak ka tha yaung na ko ha u li ya le bya la ga ni a chaung myan bi အဲ့လိုအားချောင်တာရောက်လေဒီချိန်လေးမင်းမမရသေးရခေတော့မင်းအဲ့ဒါထက်မပြောလဲဒီမှာမင်းမငါမယူချင်လို့မရတာနော်မရတာမဟုတ်ဘူးမယူချင်လို့ကိုမယူတာအမဒီမှာကိုယ့်ရဲ့ရည်စားပြစ်သွားလို့တယောက်တည်းကြံခဲ့တယ်လို့ပြောလိုက်စမ်းပါခေတော့မင်းပါစားကိုပိတ်ထားစမ်းတော်တော့နော်ဦးလေဟိုလေသူ့ရဲ့ကကန်တော်ကြီးမှာကြံခဲ့ရရှင်ဟိုအဲ့တော့သူ့ငွေချင်းကိုဖုန်းဆက်ပြီးတော့တောယူခိုင်းလိုက်ပါอ๋อเอ๊ะๆมาๆกวยน้องนี่เนาะอะสอตะมี้เปลี่ยนเนาะมั้ยရှင်คุ้นอยู่ป่าวเนาะเอ๊ะๆๆเจซูป่ะกวยเปลี่ยนมั้ยเนาะโอเคป่ะเจซูอุทูตีชีป่ะนวยขี่จองนี่อือๆๆตะบัวใหญ่ใช้นี่ก็ตัวอือๆๆแต่ตาเฮ้ยก็ตัดๆเปลี่ยนมั้ยดีมั้ยดีซะบะหลอกช่อท่าเลยอะเปียวซูเลยแหละบะหลอกยินจี้ท่าเลยอืมสิทธิ์ตะบ้อมโนเนี่ยแหละผิวมาผิวแต่เจซูตู้เล็ดด้วยเนี่ยนะอูเล่แม่เล่မျိုးတော်ကျင်နေပြီမလားကြာရင်တော်ကျင်တာပေါ့ကွာမင်းကလည်းမင်းဟိုချီတော့နေတော့တခြားစီပဲဟာအဲ့တော့ကျွန်တော်သိရဲ့ကွာလွဲခင်ရလေကျွန်တော်ရဲ့ဘဝရေလင်းအောင်ပြေးလို့လွဲခင်တာမရှိတော့ဗျာကျွန်တော်ရဲ့ဘဝရေရိုင်နေသွားကြဟာဟဲ့လောလောဆယ်မင်းရိုင်နေပြီဟဲ့ဟဲ့မင်းဘယ်တော့ပါဒီမှာမင်းအထက်ကအပေါ်မှာနော်အပေါ်မှာအပေါ်တက်ဟင်အာဆရာမလုပ်နဲ့လာပြီးတော့ဟာဟိုက်ကချောလဲဦးမယ်မော်ကွန်းထင်မော်ကွန်းထင်ဟမ်အရင်လေးကတောက်လာပြန်ပြီတောက်ရမူးတယ်ငူပြင်ငူဦးမယ်အဲ့ဒီအကျင့်ကမင်းတက်တက်လုံးပြောင်းမယ်အကျင့်မဟုတ်ဘူး
Lao cha lai da ye ye. Mai le sao tai ko phung sat chi de le. Aprisha pyan thoa bi so lo. Mai ye ye u sai pun ni da. Kaisa le de ko shin lo a cha mo lao cha thoa ma ye. Ye. Di le pyan yaung ni bi. A me pyan yaung ni bi. Tu ba pyan ti le. Ho di le ya le ye yin chao ho ho me di me me lo le. Ho mo kon tin ne ye yin chao pyo lai mi. Ba. Ho, tamin lo pyan la bi.妹妹，啊，妹这样也嫁回来？妹你要搞的？搞嘛嘞？怎么？先的嘞，老三是来多了个。不客气。大妹。是。大妹的妹妹孙女才是。好。你搞的这样的对女的，冇好把握，妹妹啊嘞，我都啊，他们也没水了。现在不会多不我请你洗啊？我老了没洗吧，妹妹，我都啊，都一下我那鬼龙妹妹啊，他们也追到来客家都将我三分三龙没见呢，看到了吧？我都啊，都也是浪脚皮哎，他们也都也将我抽烟，提着包子也不买我们洗吧？他们都也是浪比没得的哟，把我比没得的呀？杜医生嘞，昨天啊，苦钱你们骗么大骗来的？哎呀，都让你二十等也不露骗来啥，等没谁问来。哎呀，家母老嘞，昨天追追骗你啊。大米，大米也啥意思呀？妈说，大米也我那个新接的露天啊，妹妹，大米也那老妈也爱妹，出来没事的。哎呀，大米也那老妈嘛。哎，等下你也不会的听妈妈，你没收银没？没没收银呢，等没拿来吧？大妹，没没收银了，别让妈骗了，妈好吧？等你有没没有嘛嘞？大妹，等你要家里也叫我们弟弟。哎，说大妹，等要是你们不会，等你拿手来吧。哎，几乎我们没得人要家的呀，哥。我多阿比说了咪，我阿都得了些些呀嘛，都咪偏偏那咪没有个机会，哎呀，那么难为都咪，偏偏像我咪看啥个来看啥只条都咪难来嘞，地来地白咪，都咪我咪没说你那好风咯，你说那么老远打来都咪，哥哥到哪了？比姨母出门上班啦。OK。姐，嗯，弟弟出来的啦。出来我好棒，他们没得地要背了。好，多巴的。哪里人？我姑娘在楼上家里啊啦。嗯，好的。我多玩都是为了把都摆下来，弄木有木的嘞，我阿家木一边来过呢。我的，哪里？这里。这里。这，都会吃米多一点多。不要耶。没给要哪里的？把给啥西楼房子打嘞？嗯，奴婢的表兵我弄了啦，大妈们好，哎，我来边不开门啦。嗯，好吧，我呀，过年给啥？就让奴婢用张门进了吧。哎，给啥？张门不转嘞？就让奴婢去房子来打。哎呦，奴婢呢？就让那么对了，把那张西吧。嗯，好的。哎，这边对嘛？真的过去那便宜了，等等你。好嘞。
တဝင်းသူ့ကိုကျွန်တော်တကယ်ချစ်ခဲ့တာလားဒါမှမဟုတ်တက္ကသိုလ်အကြောင်းသားဘဝတော့ကတူတူငါငါလိုပဲကျွန်တော်ပျော်တွဲခဲ့တာလားကျွန်တော်ရဲ့ဘဝမှာတော်ဝင်သူမရှိရင်မဖြစ်တော့ရေးကြည့်ရတာကျွန်တော်ရဲ့ရှင်ထဲမှာတော်ဝင်သူကခိုင်ခိုင်မာမာနဲ့နေရာရှုထားတာခုတော့ကျွန်တော်ဖြေမှန်ရှာတွေ့သွားပြီကျွန်တော်နဲ့တော်ဝင်သူနဲ့ကတငယ်ချင်းတယောက်ရဲ့မွေးနေ့ပွဲမှာစပြီးတွေ့ခဲ့ကြတာပါသူကစပြီးမိတ်ဆက်ရင်းနဲ့ကျွန်တော်တို့ခင်ခဲ့ကြတယ်တွေ့ခဲ့ကြတယ်နောက်တော့သူ့လိုတိုက်ရင်းနဲ့ကျွန်တော်တို့တွေ့ဖြစ်သွားတာပါခုချိန်မှာစိတ်ကစားလို့တွေ့ဖြစ်သွားတယ်လို့ကျွန်တော်သုံးသပ်မိပါဘာဝန်ထင်ရှင်ဘာဘလို့ဒီလိုမျိုးတွေပြောနေရလဲဒီစကားတွေကတော်ဝင်သူထိခိုက်နေတာစီစကားမျိုးတွေရှင်ရဲ့မျှတတဲ့စိတ်ဓာတ်ကိုကျွန်တော်ရမ်းကိုလူစားပါတယ်ကျွန်တော်တော်ဝင်သူကိုအခုချိန်ကြတော့မှအပြစ်တင်ကဲရဲ့ပြီးတော့ကျွန်တော်ချုံချပြီးပြောနေရမဟုတ်ဘူးလားအဲ့တော့တော်ဝင်သူကိုအဲ့လိုအနေထားမျိုးနဲ့တွဲခဲ့ပြီကျွန်တော်သူ့ကိုချစ်နေတဲ့အရောင်ထင်ခဲ့မိအဲ့လိုထင်ခဲ့မိရတယ်ကိုကျွန်တော်ရင်းနဲ့ရှင်ပြီးတွေးကြည့်တော့မှသိခဲ့ရတာပါဘယ်လိုကျမနဲ့ဟုတ်လားဟုတ်တယ်ရှင်းရှိနေကျွန်တော်ပြောတယ်ရှင်းကိုမတွေ့ရရင်ကျွန်တော်ရှင်းကိုတွေ့ရတယ်ပြီးတော့ရှင်းရဲ့အားပေးမှုတွေကျွန်တော်အတွက်ရှင်းကိုလိုအပ်တယ်ကျွန်တော်ရဲ့ဘဝမှာရှင်းမရှိတော့ဖြစ်တော့ကျွန်တော်ရဲ့ဘဝအတွက်ရှင်းရမရှိမဖြစ်ကိုရှင်းကိုရည်ကြည်လာတယ်အရာဘာဖြစ်လို့လဲရှင်းတည်တာကျွန်တော်ရှင်းအောင်ချစ်ကျွန်တော်ရှင်းကိုရမ်းချစ်တယ်ကျွန်တော်ဘဝမှာရှင်းမရှိလို့လည်းမဖြစ်တော့ဘူးပေါ့ရှင်းကျွန်တော်ဘဝတွေကလည်းအဝေးကိုထွက်မတော့ပါနဲ့ဗျာကျွန်တော်နေနေတော့မှာပါ။မောင်ရှင်ကမောင်ကုန်းတယ်။ရှင်ကျမကိုတော်ဝင်တဲ့နေရာမှာစားထိုးနေ။ဟင်။ငါမရရေချိုးပြန်မယ်ဆိုတဲ့သဘောပေါ့။မဟုတ်ပါဘူးဗျာ။ဟိုကျွန်တော်အဲ့လိုသဘောမျိုးနဲ့ပြောတာမဟုတ်ပါဘူးရှင်။ဟိုတကယ်ပြောတာပါ။အဲ့မှတ်ပါလေ။ရှင်ဘက်ကတွေးချင်။အဲ့ဒီသဘောမျိုးကိုတွေးမိမှာ။ဒါမှတော်ဝင်သူကကျွန်တော်ရဲ့ရှင်ဘက်ထဲမှာစရရသူနေရာယူရတာမှမဟုတ်တာရှင်ကတိတ်ကိုအပြောင်းလဲမြန်ဆန်နိုးနေရလို့ကျွန်မထင်တယ်မှန်ပါရဲ့ရှင်ဘက်ကချင်တော့အဲ့လိုထင်နေတယ်ဒါပေမဲ့ဒီအချိန်မှာကျွန်တော်စီမှာရှိတာသစ္စာတရားတစ်ခုလေးပါရှင်ပြောသလိုမျိုးကျွန်တော်ကအတ္တကြီးလို့လောဘကြီးအဲ့ဒါကိုကျွန်တော်ဝန်ခံပါတယ်ဒါပေမဲ့အဲ့ဒီအတ္တတွေအားလုံးဟာကျွန်တော်ရှင်းုံဆုံးရှုံးမှာကြောက်တဲ့စိတ်တစ်ခုနဲ့ညာပါဗျာ။ရှင်ကျွန်တော်ဒီခုပြောပါဦးဗျာ။ကျွန်တော်ပြောစရာရှိတော့လား။ပြန်ပြောဖို့အတွက်အချိန်တစ်ခုမှမရှိဘူး။ကောင်းပါပြီ ရှင်းစင်လာပါ ပြီးတော့ကျွန်တော်စောင့်ကြည့်ပါ အဲ့လား ဒါဆိုရင်ရှင်းပြန်လို့မယ်နော
Eh le. Sheng a che chang te cha mi ti u. Mo kon thin ye a chang le te cha mi ti u. A ra ne mya tu a chit de lo pyo a ne. Sheng a sin sa ni de de hla. Tu chang sin sa ni ya mo hop ba ma yi ya. Sheng yin ne ma ba ri shi ni le. Sheng ba lo ri khan sa ni ya le. Sheng ba o song pye che cha mi le so sin sa ni ya ba. A ra le a tu tu ba le. Sheng a name ne lai aung yin yai ni de tu.พอก้นเทียนเลนน่ะผัดนี้เนี่ยตัวอกุเฉยมาตอวินตัวหมิวไล่โลษิอมีเลตะนั่นๆเนี่ยปาตัวมาโหอ่ะไม่รู้ลูกกันทุโลษิตะเก็งเงินเนี่ยกู้ชื่อเปลี่ยนยောက်ล่ะตัวอ่ะไอ้หลูหมิวเลยมายีมายีเปล่าเนี่ยแม้หมอก้นเทียนอ่ะคุยลงๆขึ้นนี่เนาะอกุเลยบาทุโลเลยโหบักก็อคุ่ไม่ตาโลดิเบ้ก็กัดล่ะเลยไอ้รอเย็นๆยายนี่ได้ไส้เตียวปุ๊บๆหมดเฉยมีบาได้เลยน้องไม่จะดีบาဒီလေတင်ရေဒီလေစာသဘောတူမှာမဟုတ်ဘူးနော်။မိုင်းပြောတော့ဟုတ်ပါရဲ့။မမီးကလုံးဝသဘောတူမှာမဟုတ်ဘူး။အဲ့ဒါကိုရင်သိရဲ့။ဘာဖြစ်လို့လဲဆိုတော့မမီးမှာခံစားချက်အရင်ခံရှိနေရလေ။ဖေဖေနဲ့မမီးကလူကြီးရေးပေးစားလို့ဆိုယူခဲ့ကြတာ။သူတို့ကတယောက်နဲ့တယောက်ချစ်လို့ယူခဲ့ကြတာမှမဟုတ်တာ။ဖေဖေကသူ့ရဲ့ငယ်ချေကိုဘယ်တော့မှမမီးရခဲ့ဘူး။အဲ့ဒါကြောင့်လဲမိမိနဲ့ပေပေကအိမ်တော်ကြီးအစ်မပြေခဲ့တာ။အေးလေအဲ့ဒါတွေကရင်းရှိမှကိုတွေပဲလေ။ဒီလောက်ကောင်းတဲ့တင်ကစားဘမသွားရှာမလဲ။ရင်းအခုစိတ်ကိုပိုင်းဖြတ်လိုက်တော့။ဟုတ်လား။နေဟာလေကွာ။တော်ဝင်စတဲ့ဇာတ်လမ်းမရှင်းသေးပဲနဲ့။ဘာဖြစ်လို့နယင်းကြီးကိုချစ်တယ်လို့ပြောပြရတာလဲ။ဟာမင်းမူဗီပြောလိုက်တာ။နယင်းကအားနာစရာကြီးပေါ့။ဟာဘယ်ရတာမူဗီပြောရမှာလဲကွာ။ဟဲ့မူလို့ပြောတာမဟုတ်ဘူးနော်။ငါချစ်လို့ပြောတာ။ဟောဒီနှလုံးသားတွေကလေးလေးနက်နက်နဲ့ချစ်လို့ပြောလိုက်တာ။ဒီမှာမင်းနဲ့တော်ဝင်သူရဲ့ဇလားဝိလေကြောင့်ပဲဖြစ်နေရအောင်။နယင်းကြီးကမင်းကိုတနာပြီးတော့အားပေးနေတာ။အေး။အဲ့တော့မင်းကတော့ပြီးရေးစားစကားပြောတယ်ဆိုတော့သူ့ကိုစော်ကားလို့ဖြစ်သွားမှာပေါ့ကွာ။ဟုတ်တယ်အေး။မင်းတကယ်မချစ်ပဲနဲ့နယင်းကိုဒုက္ခမပေးစမ်းပါနဲ့ကွာ။မင်းတို့ကောင်တွေကလည်းကွာချစ်ချောင်းအောင်မသိပဲနဲ့ဝင်းဝင်းပြောကြစမ်းပါနဲ့နော်ငါနဲ့တော်ဝင်သူနဲ့တွဲခဲ့ကြရဲဆိုတော့မှန်တယ်အေးဒါပေမဲ့အဲ့ဒါတန်ရုံးစင်တက်တက်တခုပဲကွာအဲ့ဒါအချက်မဟုတ်တာမင်းတို့ကလေဟေ့ရောငါတို့ကယူအောင်ထမ်းမလုပ်ပါနဲ့ကွာဒီမှာရောက်ຫນွေရေးကင်ကနေငါဘွားတော့လင်းရောက်မယ်အေးတဲကန်နာရထဲမှာပန်းမြောက်ပွင့်စီတယ်သူပြီးတော့ကွာနေရာတိုင်းမှာငါຫນွေရေးကင်အတန်လေးကိုကြားနေရတယ်သူ့ရဲ့မျက်နှာလေးကိုလည်းငါမြင်နေရเออเอองาတော့ခေါင်းနေမူးသွားပြီပြန်တော့မယ်ဒါမဲ့မင်းတို့ခုတော့သတိပေးလိုက်မယ်နော်ဟာလေငွေရင်းကိုတော့မဲ့ဒုက္ခပေးပါကွာပြန်ကြပြန်ကြနော်အချစ်အကြောင်းကိုလေငကန်းတစ်လုံးမှနားမလဲတဲ့ခေါင်းကြီးဟွဘာမှလည်းမသိဘူးလားဆရာကြီးလာတော့ပြန်ကြမောကောင်းလားတူတူပါငါကတိတယ်နင်းနဲ့ငါနဲ့ပြောစရာဘာအကြောင်းမှမရှိဘူးငါမှားသွားပါလေဟာငါညတောင်းမှန်ကြလို့ပါငါညတောင်းမှန်ရင်ပြောစရာလေးလည်းရှိတယ်ငါတွေ့ရအောင်နော် sorry ပဲနင်းနဲ့ငါထပ်တွေ့စရာအကြောင်းတုံးအောင်မရှိတော့ဘူးငါမှားသွားပါလေဟာငါတကယ်တောင်းမှန်ပါလေငါဒီခါတော့ခွင့်ထပ်ပြီးပါနော်မနေ့ကနေ့လဲ12နာရီလောက်ငါတွေ့နေတဲ့နေရာလေးမှာတွေ့ရအောင်နော်ငါစောင့်နေမယ်ဟာမလာမှာမဟုတ်ဘူးနော်နင်မလာရင်လည်းနင်လာတဲ့ကစောင့်နေမှာပေါ့အဲ့ဒါမှမလာဘူးဆိုရင်တော့နင်ကလာအောင်မတွေ့ရနိုင်ဘူးဘာဖြစ်အောင်လာပါနော်ငါတို့မြောက်တဲ့အရင်ကြည့်လို့ပါဟယ်လိုတော်ဝင်သူတော်ဝင်သူဟာဘာလို့ရောဘာကြီးရရှိဘူး။ Hello? ဘို့ဘာကြီးရရှိလို့လဲ။ရှင်။
kosio tawin tu phone sat la de mna pyan cha yin tu ko ne twei chin ne de a ko wa ma twei nai u lo pyo lai do ho tu a la le thi sao me de naw so lo wa ma la lo shin tu ye alaw me twei ya me de a ra ko blu lo wa ma le ta ro chain song phyet pe ya ma ma hou blu le ko ko ba da ko song phyet po ko wa ro ma twa chin u ho ko tu si yo twa da yin bo ma tsa sa me ya le yauk de le pi lo ko ne tu ne ya le ba ma sai no da ma mo da kaisa pe ni bi ko ba ka pi twa bi so bi me tu ba ka pi ma tat de u so yin yo a ra ro ko le ma pyo da bu အကယ်၍သူ့ဘက်ကနေပြီးတော့သူပြောတဲ့အတိုင်းသာတခုခုလုပ်ခဲ့မယ်ဆိုရင်အဲ့ဒါလည်းမသိဘူးအဲ့ဆိုရင်ရင်းပြောပြမယ်ကိုသေချာနားထောင်နော်ကိုတော်ဝင်သူနဲ့တော့တွေ့လိုက်ပါပြီးရင်သူပြောတာကိုနားထောင်လာခဲ့ကိုဘက်ကနေပြီးတော့ပြောစရာရှိတဲ့စကားကိုလည်းအပြတ်ပြောလာခဲ့တွေးဆောင်ဆွေးနွေးပြီးမှပဲအပြစ်တရင်ကောင်းမယ်ထင်တယ်နော်ဟုတ်ပြီလေရင်းရသွားစင်ကျင်နေဆိုရင်တော့ကိုသွားလိုက်ပါမယ်ဟိုဒါပေမဲ့ကိုရင်းကိုတခုတော့တောင်းဆိုပြရစီဟင်မနေ့ပြန်ကိုသွားရင်ရင်းမှာကိုနဲ့တူလိုက်ခဲ့နော်ရင်းရကိုနဲ့လိုက်ခဲ့ရမယ်ဒါပဲရင်းမနေ့ပြန်ကြမှာကိုတို့တွေ့ကြမယ်လေနော်ဟာဟလိုလာရနော်ညီမတို့ပြည့်စုံပါတယ်ဟာငါညီမမရလို့ချိန်ဒီကောက်တွေ့ကြတယ်ဆိုဟာကိစ္စဘာမျိုးလဲအရင်ကတောင်းမှန်ပြီးစိတ်မောက်တယ်နင်ကောတောင်းမှန်ကြဘာတွေများရှိသေးလို့ဟမ်ဒီတယောက်နဲ့မှလည်းလမ်းခွဲပြီးစစ်ချက်ပေါ်ထွက်လိုက်ပြီးဒီကောက်ငါလေးကိုပိုင်းလိုက်တယ်ဆိုတာလည်းသူကဆင်းရဲကြောင်သိတယ်လို့အဲ့ဒါကြောင့်သူစိတ်ကျနေတာဒါလို့ပြလိုက်မိပါပါဟာအဲ့ဒါကတော့မရုပ်ဘူးဟာဒါလည်းစိတ်ကုန်လို့သူနဲ့ဆက်လန်းခွဲလိုက်ပြီဟုတ်ကဲ့တကယ်တော့တကယ်တော့ငါတကယ်ချစ်တာမင်းကိုပါဟာမဟုတ်ဘူးဒီတော့ငါမျိုးစိတ်မဆက်ပြောင်းအမျိုးမျိုးလုပ်ခဲ့ရတယ်လေငါတကယ်တောင်းပန်ပါတယ်နောက်အလုံးဖြစ်စီရတော့ပါဘူးဟာအမားရဲ့အတွက်ပြန်ပြီးပြဆက်ပါမယ်နော်နင်ပြောလို့ပြီးပြီလားတော့နင်ကနားလည်ပေးပါဟာငါတို့လက်ထပ်ကြရအောင်နော်ဟေးนี่ပြောလို့ပြီးပြီဆိုရင်ဒီခဏလေးစောင့ဘာနဲ့မဆက်ပြရအောင်သူရဲ့နာမည်ကလူရင်းခင်ငါရဲ့ချစ်သူပါပြီးတော့သူနဲ့ငါနဲ့က
จังมันละทีจ้ะมอบนี่ก็นั่งเนี่ยฮะถ้าง่ายบัวไอ้เกษาน่ะลงหน้าเหี้ยเกษาไอ้ลูกเกษาไม่งานอกบ่มะนี่โหลเหมือนทีนี่ล่ะพี่รอนี่จ๋าอฉิสู่ดาบาเลยสู่งาหน้าเลยพี่รอฉิสึกโหละมาชาตุ้ยเลยเจตุติมาพี่มันด้วยจองไว้ในหม่อบ่เนี่ยต้องให้จองฉิเกจ๋าแล้วแล้วกูจะฉิจองตัวมอกงทีนสิล่ะดิฉันว่ามอกงทีนไม่ถูกต้องนะชื่อๆเปล่าเองดิเกษาอยู่ยิงเนี่ยเปล่าจะจําไม่ชื่อเลยแล้วเค้าจะชื่อคุณน่ะสักตัวนึงฮะงาแลเนเน่เปล่าจะบาเจ้าหมองไม่ชื่อหรอเนาะงาไอ้บัวยีอยู่เลยมาเปล่าพี่ตัวนี้งาไอ้อนาคตกูเลยเปล่าพี่ตัวนี้ไอ้หรอนี่แลนี่แลนี่ช่องงาแลงาแลงาช่องดาเวโอเคเนาะเลยมาอ่ะมองมองมองนี่ง่าโหทีโลยกชินให้ปาลุยามะเท่นงาเนี่ยเลเลทาเกะลุยามะไม่มาไม่หอบนี่งาตะมิ้งเปียวเรมูนเกซิงลาบานตินออันนี้ก็กะรอดอยู่เลยရှင်နဲ့ကျွန်တော်ဘောတူပေကိုကျွန်တော်ဓာပြတောင်းမှာပါမင်းနဲ့ပဲမမောခွင့်ထင်တော့ဟုတ်ပါပြီမိမိကဆွေမျိုးတိုင်းဝိုင်းဥစ္စာတနာအဲ့ဒီဘာမှမသိချင်ဘူးဒါပေမဲ့အန်ဒီသိချင်တာလေးတွေကိုတော့လုံးဝခွင့်ထင်ရိုးရိုးသားသားအမှန်တိုင်းဖြစ်စေချင်တယ်ဟုတ်ကဲ့ပါခင်ဗျာအန်ဒီသိချင်တာလေးတွေမမေးခင်ပါပြောချင်တာလေးတော့ရှိတယ်မိဘဆိုတာကိုသားသမီးစိတ်ချမ်းသာတာကိုမြင်ကျင်သလားစိတ်ဆင်းရဲတာကိုမြင်ကျင်သလားမင်းဘယ်လိုထင်လဲစိတ်ချမ်းမြင်တာကိုပဲလူချင်ပါတယ်ခင်ဗျာဟုတ်ပြီအန်ဒီယာအန်ဒီသမီးစိတ်ချမ်းသာတာကိုမြင်ကျင်တယ်စိတ်ဆင်းရဲတာမမြင်ကျင်ဘူးဆိုရင်မင်းလက်ခံပြီမလားအော်ကျွန်တော်လက်ခံပါတယ်ခလေးစကားတွေတော့ပြောအောင်မယ်အန်ဒီကအင်တော်ရဲကံမကောင်းခဲ့တော့အန်ဒီသမီးလေးကိုလည်းအန်ဒီလိုဖြစ်မှအန်ဒီအရန်ဆိုးရင်လေအဲ့ဒါကိုအတကြီးတယ်လို့ခေါ်မလားမိဘမေတ္တာလို့ခေါ်မလားမိဘမေတ္တာလို့ပဲခေါ်ရမှာပါခင်ဗျာကဲအန်ဒီလူရင်းကိုပဲမေးတော့မယ်မင်းမအန်ဒီသမီးနဲ့မတွေ့ခင်တော့ရေးစားရှိခဲ့တယ်နော်ဗျာအန်ဒီမေးတာမှန်လားဟုတ်ပါတယ်သူ့နာမည်ကတော်ဝင်သူမင်းတို့၃နှစ်လောက်ချစ်ကြက်ခဲ့ကြတယ်အဲ့ဒါလည်းမှန်ပါတယ်နော်မော်ကုန်းထင်ဖြေပါဟုတ်ပါတယ်အန်ဒီဒါပေမဲ့ဒီအချိန်မှာသူနဲ့ကျွန်တော်နဲ့ဘာပတ်သက်မှုမှမရှိတော့ပါဘူးဒီတော့ကျွန်တော်ရင်းကိုမင်းမျက်နှာလုံးနေကိုချစ်လို့ကျွန်တော်အန်ဒီစီမှာလက်ထောက်ခွင့်တောင်းတာပါအန်ဒီသိရတဲ့လောက်ကတော့တော်ဝင်သူနဲ့မင်းကဇလံမပြတ်သေးဘူးနော်မဟုတ်ပါဘူးအန်ဒီသူနဲ့ကျွန်တော်ရဲ့ဇလံပြီးသွားပါပြီပြက်လဲပြက်သွားပြီသူကတခြားယောက်ျားတစ်ယောက်နဲ့တော့မှဆင်းသက်ပြီးသွားပါပြီမကြခင်မှာလည်းလက်ထပ်ကြတော့မှာအဲ့ဒီဆေးဆက်ပွဲကပြတ်သွားပြီမင်းကိုချစ်တဲ့စိတ်နဲ့အဲ့ဒီကောင်မလေးကဆေးဆက်ပွဲကိုဖျက်ပလိုက်တယ်တဲ့ဟာမဟုတ်ဘူးအန်ဒီအဲ့ဒီကိစ္စလုံးဝမဟုတ်ပါဘူးဝေတခြားတယောက်ကမြန်မင်းကိုမင်းမင်းနေတာမဟုတ်ဘူးမော်ကုန်းထင်ဖြေးလေ
လိုပါနေသူနဲ့ကျွန်တော်နဲ့ပတ်သက်ခဲ့ရဆိုတာမှန်ပါတယ်ဒါပေမဲ့တော်ဝင်သူကသူ့သဘောနဲ့သူတခြားတယောက်ကိုရွေးသွားတာပါပြီးတော့ဒီချိန်မှာလဲသူနဲ့ကျွန်တော်နဲ့ဘာပတ်သက်မှုမှမရှိတော့ပါဘူးပြီးတော့ကျွန်တော်ရှင်းရဲ့အပေါ်မှာလဲဘယ်တော့မှသစ္စာဖောက်မှာမဟုတ်ပါဘူးယောက်ျားလေးတွေအဲ့လိုပဲပြောရကြတာပဲနောက်တော့လေချစ်ဦးကိုတည်တဲ့အချိန်မမေ့နိုင်ပါဘူးဖြစ်ကုန်ရောအန်ဒီကြံပေးချင်တာကတော့မင်းရဲ့ရည်စားကိုအဆင်ပြေအောင်ညှိနှိုင်ပြီးလက်ထပ်လိုက်စေချင်တယ်အဲ့ဒါအကောင်းဆုံးဖြစ်တယ်ဟာအန်ဒီအားကြောင့်မာရီကပြောပါတယ်ဒီလေးကသဘောတူမှာမဟုတ်ပါဘူးမေကဖေဖေနဲ့အချောင်းတွေရှိခဲ့လို့ကြီးစားဦးရှိတဲ့မဟုတ်ဘူးဒီလေးသဘောမတူနိုင်ဘူးဆိုတော့ခင်းနားလေပါတယ်ဒါပေမဲ့မေမေကဘာဖြစ်လို့မဟုတ်ဘူးထင်တဲ့တော်ဝင်သူအချောင်းတွေကိုအလားတူတိတိကျကျသိနေရတယ်ပြီးတော့ဘီတီထားရအောင်ကတလွဲရည်ကြီးပဲအဲ့ဒါဟိုကောင်မငွေရှိသွားတာတူလဲပါရဲ့မနေ့ကမာကြီးတင်နန်းသွားမယ်လို့နေတော့အိမ်ကိုတောင်းဝင်သူရောက်လာတယ်သူဒီလေးကိုငိုပြနေတယ်ဘကုန်းခရေကခန်းစားချက်ခံရှိရဲ့ဒီလေးကအခုတော့နေခင်းနေဘကုန်းတချမ်းအတားဆီးဖြစ်သွားပြီလေဆေးပါဆက်လို့လဲမာကြီးရှေးကိုအကြံပေးပါဦးမိုင်းလေရေးစားမထားဘူးတော့မသိဘူးလေတကယ်လို့ရင်းရေးကြီးမယ်ဆိုလို့ရှင်အချစ်ဝတ္ထုတွေရဲ့ဇာတ်ရေးဆက်မှနှွေရေးခင်မိကြည့်ပါလားမိုင်းဒီချိန်ကတော့မယ့်ချိန်မဟုတ်ဘူးတော့မိုင်းကကိုရမစားတတ်လိုက်တာရင်းအစကတည်းကမိုင်းရင်းကိုပြောပါတယ်ဝတ္ထုကရေးပါလို့ဇလန်းကြီးကစက်ကောက်ဝင်မလုပ်ပါနဲ့မိုင်းရဲ့နှလုံးသားကသူ့အတူချစ်တတ်သွားတာလေရှိန်ဘူးလုံးလုံးရပါလေရှိန်ရင်ကိုကိုတတိထားပြီးတဲ့ချိန်ကျတော့သူ့နှလုံးသားမှာနေရာယူပြီးသားဖြစ်နေပြီမိုင်းရဲ့တခုပဲရှိတယ်အချစ်စစ်မှန်လို့ရှိရင်ရှိန်နဲ့မောကုန်းထင်တို့ပေါင်းရမှာပါမိုင်းလည်းအဲ့ဒါပဲပြောတယ်တော့လေဝင်းကြီးအမေရဲ့စကားရဲ့နောက်ပြန်မှာအကြောက်တခုတော့ရှိလိမ့်မယ်ကွာတိတ်တေချာဒါပြောကပြောကမှအကြီးကျယ်နောက်ရှင်မယ်ကိုဆုံးမပြောကပဲဖြစ်ဟုတ်တယ်ဒါတော်ဝင်သူရဲ့လက်ချက်ပဲကွာမင်းပြောပုံရဆိုရင်မ
မင်းတို့တော့ရောက်ဆုံးတဲ့ချိန်မှာတုံးဝင်တို့တော့တင်းကြံနေဦးလာရောအဲ့ဒါကြောင့်မို့လို့ဒီပွဲဝင်ဖြစ်တာဖြစ်နေပြီဟာမင်းခင်အမေမှာငါတူကြီးပြောပုံများဆိုတော့သူ့မှာလည်းခံစားချက်တခုလို့ရှိလိမ့်မယ်မင်းခင်ရဲ့မင်းတည်နေတာကျွန်တော်နဲ့တုံးဝင်သူလည်းမပြတ်သေးဘူးအခုချိန်ကြီးချစ်သူတွေပြီးတော့လက်ထက်ကိုထီတော်မှာရည်ရွယ်ထားကြတယ်အဲ့တော့တုံဝင်သူ့ကိုပဲယူလိုက်ပါဆိုကျွန်တော်အိုက်တန်းကိုပြောလို့လိုက်တာအဲ့တော့ကတော်လူရဲ့စကားဝင်နေပြီလို့ခံမှန်းလို့ရတယ်ကွာဟောသူနှွေးခင်ရဲ့မိမသတ်တွေ့လားမသိဘူးဟာကျောင်းအဲ့ဒါဖြစ်နေတယ်ကွာကြည့်ရတာဒီတကားတော့တုံသူကမင်းကိုအမှန်တကယ်ပြန်လာကတ်တာကွာသူကောင်ကလည်းသူ့ကိုခွာပြီးတော့နောက်တစ်ယောက်နဲ့တွဲနေပြီတဲ့တုံဝင်သူနဲ့ဆက်ဆက်ဝင်တော့ပြတ်တယ်လို့ငါတို့ကြားတယ်ကွာတေးကြောင်တော့ထပ်ပြီးစဉ်းစားပြီအာသူတို့ကိစ္စပါကွာကိုယ်ကိစ္စလည်းမဟုတ်ဘူးနော်ငါစိတ်လည်းမဝင်စားဘူးဒီချိန်မှာငါစိုးရိမ်နေတာကွာရေးခင်ကိုလက်လို့ဆုံးရှုံးအောင်ပါဘူးကွာငါတူမော်ကွန်းနေမင်းဒီတခါတော့ဒီကောင်မလေးကိုတကယ်ချစ်သွားတာပဲအေးလေးချစ်ရမှာပေါ့ဦးလေးရဲ့တူပဲဦးလေးရဲ့တူမလို့ပဲအခုကြံရင်ပြက်ကဲကြုံနေရလေဟိုက်ကောင်ဟိုက်ကောင်မင်းအဲ့စကားတွေငါထက်တယ်မျိုးနဲ့ကဲပါဦးလေးအာကျွန်တော်တခုခုဝင်ပြီးတော့ကုညီပေးစမ်းပါဦးအော်ဟမ်ကုညီခိုင်မလားမင်းကမပိုင်မနဲ့ငရဲနှကုံသွားခဏတော့ကွာအခုတော့အကုန်လုံးလုတ်ကုန်တော့ဟမ်တကောင်ဖမ်းပြီးတကောင်လွတ်တော့အဲ့လွတ်တဲ့အကောင်ကြောင့်လက်ထက်ရှိတဲ့အကောင်ကမင်းလွတ်တော့မယ်ဟာကဲပါဦးလေးဟာလေကျွန်တော်အခုစိတ်ညစ်နေရနော်အရက်တော့ပြီးတော့ငိုလိုက်ရမလားဟာဟဲ့ဟဲ့ဟုတ်တယ်ဟုတ်တယ်ဦးလေးဦးလေးဝင်ပါမှာဟိုဖြစ်တော့မှာလူကြီးတယောက်တွေနဲ့ဝင်ပြီးစစ်ဆက်ညီနိုင်မယ်ဆိုလို့ရှိရင်တော့ဘိန်းကြီးအမေရလည်းသဘောထားပြောင်းပြောင်းတော့နေပြီဗျာအဲ့တော့ဦးလေးကူညီပါဗျာနော်ဦးလေးနော်ဟုတ်ပါတယ်ဦးလေးဦးလေးကဝင်ပါလိုက်အချင်းချင်းကဒီထက်ပိုကောင်းတော့နိုင်တယ်ဟာရရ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 ဒီမှာငါဒီတခါငါတူငိုတာကိုမကြည့်ရတော့ငါကူညီလိုက်မယ်နော်အမေကငါတခုတော့ပြောမယ်ဟာလေငါကူညီလိုက်လို့အဆင်မပြေတာဖြစ်ခဲ့ရင်မင်းကအပြင်ပြောအောင်နော်ဩမပြောပါဘူးချူဦးလေးရဲ့ဟုတ်အဲ့ဒါရောက်နေဆိုတော့ဘယ်သူများလဲလို့ကိုတင်ကျော်ဟာတီတာမင်းတီတာမဟုတ်လားဟုတ်ပါရဲ့ဝမ်းမလေးတာတီတာရဲ့အရာအားလုံးကတိုက်တိုက်ဆိုင်ဆိုင်ပါပဲဒါနဲ့တီတာရဲ့မျိုးသားဟောကျမယောက်ျားနဲ့လမ်းခွဲခဲ့တာ10နှစ်လောက်ရှိပါပြီ10နှစ်ဟာတရင်ကောင်းမယ်အဲ့ဒါမဟုတ်လေဒီလိုပါကိုတီဟာနဲ့ကိုနဲ့အခုလိုနေရအခုလိုချိန်မှာအခုလိုမျိုးပြန်တွေ့ရတာလောကကြီးအတွက်တရင်ကောင်းလို့ပြောတာကိုတင်ကျော်ဒီဘက်နေရောက်ရနေပြီကိုကတော့တယောက်ထဲမှာတီတာယောက်ျားလေးလာပြီးမှနေလားကန်တူလေးအဲမဟုတ်လေတီတာလေကိုကအခုချိန်ထိတယောက်ထဲမှာလူလူကြီးပါကိုနှလုံးသားထဲမှာတယောက်တော်သူကိုထုတ်မရမချင်းတခြားတယောက်ကိုဟိုစားမထုံအောင်တီတာကိုဘလောက်ထိအချစ်ကြည့်လဲဆိုတာတီတာတီပါလေအော်ကိုတင်ညကူလာတဲ့ကိစ္စ啊哦我打的了姑媽媽的要死的啊媽媽打的要死的姑肚裡不阿媽沒死到的腦邊嘛姑肚裡我跟娘裡的就會必須掃掃拿給他哭請替吧啊哭啦啦的姑肚裡給撒吧的啊都給撒說啦哦對了吧姑肚裡那沒毛根的嘛哈里啊滴答的米暖應肯的龍爺爸爸吃的意思騙你了吧မော်ကွန်းတင်ကကိုတင်ကြောက်တူဟဟာဟုတ်ပါတယ်တီတာမော်ကွန်းတင်ကကိုတူပါအခုကိုတူပါပြောပါတယ်နှွေရင်ခင်အမေကသူတို့ချစ်သူရေးစားဖြစ်တော့သဘောမတူဘူးဆိုလို့ကိုလာခဲ့ရတာပါဟုတ်တယ်ကိုတင်ကြောက်မော်ကွန်းတင်ရဲ့အရေးချင်းကိုကျမသဘောမကျလို့မဟုတ်ပါဘူးဒါပေမဲ့သူ့မှာရေးစားအောင်ရှိတယ်ရေးစားအောင်နဲ့ကိုတင်မပြတ်သေးဘူးဆိုလို့ဟာတီတာအတီရောက်တင်တာမဟုတ်သေးဘူးကိုတူမှာရေးစားတယောက်ရှိခဲ့တာမှတ်ပါတယ်ဒါပေမဲ့အဲ့ကိစ္စလည်းပြီးသွားပါပြီအဲ့ကောင်မလေးကသာကိုတူကိုကတ်ခွာတဲ့ဘက်လုံနေတာပါရှိသူရင်ထဲမှာအဲ့ကောင်မလေးကိုမမင်းနိုင်သေးဘူးဆိုရင်တီတာကိုတခုပြောပြမယ်တီတာနဲ့ကိုနဲ့လမ်းဖွဲ့ပြီးတဲ့နောက်ပိုင်းမှာတီတာကိုသတိရရင်ရနေလိမ့်မယ်ဒါမှတီတာတီတာခုံလို့ဘုံမှာတစ္ဆာဖောက်ခဲ့လို့လားဟမ်အဲ့လိုပဲပေါ့ကိုတူမှလည်းရေးစားတဲ့ယောက်ရှိခဲ့ဘူးတော့မှန်ပါတယ်အဲ့ဒီကိစ္စလေးနဲ့ပတ်သက်ပြီးတော့တီတာတို့ဘက်ကသဘောမတူဆိုတာမဟုတ်သေးဘူးတင်ကိုတင်ကျော်ပြောပြီးကျမပြောမယ်ပြောပါတီတာကိုတင်ကျော်သိတဲ့အတိုင်းပဲလေကျမကမိဘတွေသဘောတူတဲ့သူနဲ့လက်ထပ်ခဲ့ရတယ်ကျမရဲ့ယောက်ျားရီးစားကိုမမေ့နိုင်တဲ့အပြင်ကျမရဲ့နောက်ကမှသူတို့ဖောက်ပြန်ခဲ့ရတယ်။ကျမရဲ့ရင်ထဲမှာစိတ်တန်ရာရခဲ့ရတယ်။
ကျမရဲ့သမီးလေးကျမလို့အဖြစ်မခံနိုင်ဘူးကိုထင်ကြောတိဒါလောကမှာတစ္ဆာမဲ့တဲ့သူတွေရှိတယ်လို့တစ္ဆာစောင့်ထင်းတဲ့သူတွေလည်းအများကြီးပါဘလုံးရှင်နေတော့တိဒါပတ်မရမှာရှင့်သူကတော်ဝင်သူနဲ့ဇလန်းနဲ့မပြတ်သေးပါဘူးအဲ့ဒီအကြောင်းတရားဟာကျမသမီးရဲ့အင်တော်ရင်မှာအကြီးမားဆုံးထိုးနှက်ချက်ပဲတိဒါကကိုတိဒါတခုတော့ပြောပြမယ်ကုတ်တူမော်ကွန်းတင်ကတော်ဝင်သူဆိုတဲ့ကောင်မလေးပဲကိုပြန်လှည့်စရာအကြောင်းဘယ်နည်းနဲ့မှမရှိဘူးပြီးတော့တိဒါရဲ့သမီးနှွယ်ရင်ခင်ကိုတိတ်ချစ်တယ်ဆိုတာကိုရေကြီးအမခံရပါလေတိဒါကျမကတော့မယုံရဲဘူးဒီတော့အဲ့ဒီကိစ္စကိုဒီမှာနေဖျက်လိုက်ကောင်းမယ်ထင်တယ်တိဒါကိုလုံးညောက်ကလူကြီးတွေကြောင့်လမ်းခွဲခဲ့ရတော့တိဒါဘယ်တော့မှမမေ့ပါဘူးအခုကလေးလေးလက်ပါလေစာနာပေးရပါတိဒါခုချိန်မှာတော့ကျမသမီးတွေကျမအတတ်ကြီးရစေကိုထင်ကြောဟင်နှွယ်ရင်ခင်ရဲ့မိကဥလိရဲ့အချစ်ဟုတ်လားဟုတ်တယ်အဲ့ဒါကြောင့်ငါတူကိုပြောတာပေါ့ကပားကြီးကချင်းချင်းလေးပါကွာဟုတ်တယ်ဒါဆိုဦးလေးရဲ့မျက်နှာနဲ့လေဟိုကျွန်တော်နဲ့နှွေရင်ခင်ကိုသဘောတူလိုက်ပြီပေါ့ဟုတ်လားမဟုတ်ဘူးတင်းမင်းမင်းနဲ့မော်ခွန်းနဲ့ဦးလေးနဲ့啊ဘုန်းလို့ရက်ခွဲခဲ့ကြတာမင်းမင်းရဲ့မိဘတွေ啊ဦးလေးဖြစ်ဖြစ်နဲ့အင်းလက်ထပ်ပြီးရက်ခွဲခဲ့ရတာဒါဆိုရင်မင်းမင်းကဦးလေးထင်ကျော်ရဲ့မျက်နှာနဲ့မော်ခွန်းထင်ကိုရှော့ပေါ့မယ်ဆိုင်ဦးသမီးမမေကိစ္စမမေကိစ္စမမေကိစ္စကမမေကိစ္စအချီရို့အင်တော်ရဲလို့啊ရှော့ပေါက်ပေးရမယ်ကိစ္စတွေမဟုတ်ဘူးသမီးရဲ့အင်တော်ရဲဦးတော့မင်းကဒီစကောင့်ချပေးနေဒီစကောင့်ချအောင်လေဘယ်ကမလဲကုန်ပစ္စည်းကိုပါတွဲထုတ်တာဒါဈေးကွက်စီးပွားရေးစနစ်ပဲလေဗျာဒီမှာကျွန်တော်နဲ့နှွေငင်တာဆင်ပြေသွားရင်ရောင်းမကုန်တဲ့ဦးလေးရဲ့နှွေးခင်ရဲ့အမိရဲ့တခါလေးရောင်းထုတ်ပြီးတာဖြစ်သွားတာပေါ့ဟာဟေးဟေးမောင်ကနေမောင်ကနေဒီမှာမင်းတို့ငါ့ကိုအယောင်ပြပြီးမင်းတို့နှစ်ယောက်ကခွေးယူနေတာပေါ့လေဟုတ်လားဘာကကိစ္စမရှိဘူးပြီးတာလုံးကကိုမင်းတို့နှစ်ယောက်ကိစ္စကိုလုံးဝကိုကောင်းရမ်းနေတာနော်ဒီကိစ္စဗျာအဲ့ဒါဂျားတွေကဟိုမင်းမဝင်ရှုပ်လို့ဗျာနှွေးခင်ရဲ့အမိကလည်းမင်းမချင်းကိုချင်းစားတာရောသူ့သမီးတို့စိတ်ပူတာရောအလုံးရောတွေပြီးရှုပ်ချက်ခတ်ကုန်တာမင်းမစိတ်ပူတာကိုသမီးနားလည်ပါရဲ့ဒါမဲ့မမေတိထားရတဲ့အားလုံးကအမှန်တရားကြီးပဲမှမဟုတ်တာအဲ့တော်ဝင်သူဆိုရဲကောင်မလေးကမော်ကွန်းထင်ကိုအယုတ်ပြုတ်လို့ကစားနေတာဟိုဘက်ကတားတဲ့ခါကျတော့မော်ကွန်းထင်ကိုထားဖြစ်ခဲ့အခုဟိုဘက်ကလည်းအချိန်နေမကောင်းမော်ကွန်းထင်ကိုပြန်ကတ်ချင်နေပြန်ပြီသမီးပြောသလိုတော်ဝင်သူကမော်ကွန်းထင်ကိုပြန်ကတ်တယ်ပဲထားတော်ဝင်သူနောက်ကိုမော်ကွန်းထင်ကပြန်ပါသွားရောတကယ်လို့ပြန်မပါသွားဘူးထားသူရဲ့စိတ်တွေမပြတ်သားရင်သမီးဘယ်လိုလုပ်လဲ။ဟုတ်။သမီးမော်ကွန်းထင်ရဲ့စိတ်ကိုသိရဲ။သူ့စိတ်ကအခုအရင်အောင်ပြတ်သားနေပါပြီ။အားကြောင့်လဲသမီးသူ့ကိုလက်ခံခဲ့ရပါ။သမီးသူ့သိချင်တာပဲလား။ဟုတ်ကဲ့မင်း။သိချင်လေခံစားရလေပဲသမီး။မမေကိုပဲကြည့်လေ။စင်သားပါသမီးကျွန်တော်ဘက်ကတော့ဘာမှစဉ်းစားစရာမလိုတော့ဘူးလေကျွန်တော်အရင်လိုပြောညံ့တဲ့စိတ်ဓာတ်တွေလည်းကျွန်တော်ရင်ထဲမှာမရှိတော့ဘူးအကုန်လုံးမောင်းထုတ်ပြလိုက်ကျွန်တော်မူးရင်လည်းမငိုတော့ဘူးပြီးတော့တော်ဝင်သူကလည်းကျွန်တော်ရဲ့ရှင်ဘက်ထဲမှာတည်သွားပြီနှွေရင်ခင်ရတာကျွန်တော်ဘဝအတွက်တစ်ခုတည်းသောအလင်းရောင်တစ်ခုပဲနှွေရင်ခင်သာမရှိကျွန်တော်ဘဝတော့ပြတ်ပြီအစ်ကျွန်တော်ဘဝပြင်ဦးလေးတရားခံဟာငါဘာလို့တရားခံဖြစ်မှာလဲတရားခံကမင်းကိုစိတ်ကိုနားမလဲကလို့မင်းအခုလိုဖြစ်တာတော်ဝင်သူမချင်မင်းငကူတွေအပြတ်ရှင်းထုတ်ပေါ့ကွာဟာအခုလည်းရှင်းမိပြီလေတေးကြလို့လားဟာလုံးဝတေးကြတယ်တေးကြတယ်ဆိုတာသမီးအထင်လေအဲ့ဒါသူ့ကိုချစ်တဲ့စိတ်နဲ့သမီးကသူ့ဘက်ကလျှော့ပြီးတော့တွေးပေးနေတာသူ့ရင်ထဲမှာဘာတွေရှိတယ်ဆိုတော့သမီးကမြင်လို့လားမမေကလည်းသမီးမော်ကွန်းထင်ရဲ့စိတ်ကိုသိပါတယ်ဆိုနေမှာပဲပြတော့သမီးသူ့ကိုယုံလဲယုံတယ်။သူကသမီးကိုတကယ်ချစ်တာမမေ။သမီးကတော့မျက်ကန်းတစ်စီမကြောက်ဖြစ်နေပြီ။မော်ကွန်းထင်ကိုသမီးယုံမယ်မမေမယုံ။ဆုံးပါရှင်။အန်ဒီကလည်းသုံးဆောင်မယ်။ဟဲ့ကိစ္စမရှိဘူး။အန်ဒီကပြည့်ပြည့်လဲဆိုတာသမီးအတူပြောမှလည်းအားနာပါပဲ။ဒါပေမဲ့မိယာဆီမံပြစ်ခေါ်တဲ့သူတယောက်မဟုတ်လို့မိယာအန်တီကိုအားကိုးပြီးပြတ်တကြနေရှိ။မော်ကွန်းရဲ့ကြောင်းမို့။ဘာလဲပြောစရာရှိတယ်။သမီးနည်းနည်းတော့ဖတ်ပြကြကြတော့ပါ။
သမီးနဲ့မော်ဝန်လေးကတုံးနဲ့ကြော်လာသူပြေးခဲ့ကြတာဆိုတော့သူသူ့စိတ်ကိုကောင်းကောင်းသိတယ်။သမီးနဲ့ပေါ်တယောက်နဲ့ဆက်ဆက်ထားတဲ့ကိစ္စကြောင့်သူစိတ်လေပြီးတော့နည်းနည်းပြောင်းစားထုတ်လိုက်တာ။ဘယ်လိုဟုတ်တယ်အန်ဒီမော်ဝန်ကနည်းနည်းပြောင်းခဲ့ချစ်တာဟုတ်။သမီးခုလိုပြောရတာလေနည်းနည်းနနာမှာဆိုလို့သမီးကအတိပေးရဲ့သဘောမျိုးလေပါ။သမီးဟိုတယောက်နဲ့ဆက်ဆက်ပွဲကိုဖြစ်လိုက်တယ်ဆိုတာကလေမော်ဝန်ပေါ်ထားတဲ့သမီးရဲ့တစ္ဆာတရားနဲ့မြစ်တာတရားကြောင့်ပါ။အဲ့ဒါကိုမော်ဝန်လည်းအခုနားလဲသွားလို့သမီးနဲ့လက်ထပ်ပုံအောင်ပြောနေ။ဟုတ်သေးတယ်နော်။မော်ဝန်ရဲ့ကိုယ်တိုင်ကအန်ဒီသမီးကိုချစ်မြတ်နေလို့လက်ထပ်ပြရစီသလိုမျိုးငါပြီးခွတ်တောင်။သမီးသိပါတယ်အန်ဒီ။မော်ဝန်ကအဲ့လိုပဲအန်ဒီရဲ့သူကသမီးကိုချစ်တဲ့စိတ်နဲ့ရွှဲ့ပြီးတော့တခြားလူကိုယူမယ်လို့လုပ်ပြနေတာ။သမီးခုလိုပြောရတာလည်းနွေရင်ခင်စိတ်ထံရရပြီးအရှက်ရမှာဆိုလို့ကဲငါတို့မပြောဘူးလားတော်ဝင်သူကမှုနေအောင်လဲပါတယ်လို့အခုပဲကြည့်လေနွေရင်ရဲ့အမေကိုတွတ်တွေ့တယ်ခင်ဗျာဘာပြောရလဲနွေရင်ရဲ့မဆီကရတဲ့တရေရဆိုရင်แม่อ่ะตองวินดูละแทบกูပြောท่าอ๋อเดิมไม่ရှိတာว่ะဒါဆိုတော့ငါရင်းရမေကိုတွတ်ရှင်းရပါမယ်ပါ။အေးရရရရရရအဲ့လိုကမှုရှိတော့တော့မလုပ်ရပါဘူး။တောင်ဝင်သူကแม่อ่ะသူ့ကိုရွေးပြီးတော့လွေရင်ကိုအစားထိုးတာပါလို့ပါပါလေးထည့်သွားတယ်ကွာ။အဲ့ဒီစကားကိုကြားတဲ့လွေရင်ကအမေကဘလို့ခံစားရပဲ။မစင်စားကြည့်။ဟာလင်းစားမဟုတ်ကွာ။မနဲ့နွေရင်ကလည်းလက်ထပ်မဲ့တွေးစားကိုတောင်းဝင်သူကကြားရတဲ့နောက်ဆက်နေရဲဆိုတော့အဲ့ဒါဘာသိပဲလေဘောကလုံးဝခွာသွားပြီဒီစိစက်ပွဲကိုဖျက်တာလေတောင်းဝင်သူဘက်ကစားဖျက်တာမဟုတ်ဘောကတို့ဘက်ကစားဖျက်တာအေးဘာကြောင့်မို့ဖျက်လဲရောမသိချင်သေးလားအေးရရရမပြောနဲ့မပြောနဲ့ရောဟာမင်းတို့ကလည်းကွာငါသိဖို့လိုအပ်တယ်ဆိုလို့ရှင်ငါ့ကိုပြောစမ်းပါမင်းတို့ရှုံမနာစမ်းပါလေပြောဖျက်ရေးစရာပေါ့ဟယ်လိုရေမမမအနီပါဟောအော်အနီဟိုဘယ်တော့တော့အနီကျွန်တော်ရိမ့်မလို့ပါဒုက္ခရောက်ကုန်ပြီမမကိုကြီးဘာဖြစ်လို့လဲအနီအခုပဲဖုန်းလာတယ်ဖမီးလေးပြန်ပြီးဆွဲခံရတော့ရိမ့်ပြန်ပြီးဆွဲခံရတယ်ဟုတ်တယ်အဲ့ပြန်ပြီးမှညာပြောတယ်ရင်းအောင်တိုင်ပါနဲ့ရင်းအောင်တိုင်လို့ရှိရင်ဖမီးလေးအားမပြန်ရမယ်လို့ပြောတယ်ပြီးတော့ဖမီးလေးကိုသိန်း30နဲ့လာပေးပါတဲ့ရတယ်အနီရွေးမယ်ရှင်ရဲ့အတတ်နဲ့ကင်းဘူးကပို့ပြီးအရေးကြီးပါတယ်။ဟိုဒါနဲ့ဟိုကျွန်တော်တို့ကဘာမှယူရမှာလဲ။သူတို့တောင်းဆိုတာကတော့လေမမကိုတောင်းပြန်လာခဲ့ရမယ်တဲ့။ဝင်ရက်အစ်စ်ပြန်စောင့်နေပါတယ်။ဟိုဆင်းရမယ်ညာနဲ့အချုံတော့သူဖို့ဖြစ်စမယ်ပြောတယ်။ဟုတ်အဲ့ဒါလေအမတန်လို့ကြောင်းမမကိုအင်္ဂါပြပါလိုက်ရဲ့။အော်ဟုတ်ကဲ့ပါနင်ကျွန်တော်ခုချင်းချင်းလာခဲ့ပါမယ်နော်။ဟုတ်ကဲ့။ဟေ့ဘာဖြစ်လာလဲ။ရှင်ပြန်ပြီးဆွဲခံရလို့။အဲ့လိုရဲတိုင်မှပေါ့။ဟာရဲတိုင်လို့မရဘူးကွာ။ရဲတိုင်လို့ရှင်တတ်ပြင်မယ်။အဲ့ဆိုမင်းဘယ်လိုလုပ်မလဲ။လိုက်သွားမှာ။ငါတို့ကလိုက်ခဲ့မလဲ။မင်းတို့လိုက်လို့မရဘူး။ငါတောက်ထဲမှာသွား။အဲ့မင်းတောက်ထဲဖြစ်ပါမလား။ဖြစ်တယ်ကွာ။ရင်းအတွက်ဆိုရင်ဘာပဲဖြစ်ငါရင်းဆိုင်မှာ။ချိန်ထားတာတော့ဒီနေရာပဲ။အချိန်ရတယ်ကွာ။ပြန်မိသမားတွေကလူတော့ဒုက္ခမပြေတော့ဘူးသူလူချင်တာမွေးပဲလေအစမလေးပါလာတယ်ဒါပေမဲ့မတတိတော့တာပဲOh, my God.
ုလေဟေးဘာလို့လဲဟိုးပြန်နေဆိုခံရတယ်ကွာဒီမှာငါ့လူလူဆိုတာကအန်နေရဲ့စခုနဲ့အရေးကြုံရတယ်ကွာသူရသူတိရတာပဲဘာအဲအခုဆိုရင်ငါ့တူရဲ့အတွင်းစိတ်အဲတနည်းငါ့တူရဲ့မသိစိတ်ဘာလို့စမ်းသပ်လိုက်တာပဲလေအခုနွေရိတ်ထင်းနဲ့တောင်းဝင်သူတနည်းနည်းနဲ့အန်နေကြုံတွေ့နေပြီအဲ့နေရောက်ထဲမင်းဘလို့ပြန်တယောက်တော်မဲကြက်လိုက်တာပဲပေါ့ကွာဟမ်အဲ့ဒါမင်းရဲ့ချစ်စိတ်ပဲမော်ကုန်းတယ်။အဲ့ဒီစိတ်ကိုသိဖို့အတွက်မင်းရဲ့ဦးလေးနဲ့အန်ဒရာကြိုးစားကြည့်တာပါ။တော်သေးတာပေါ့ဗျာ။ကျွန်တော်မှတကယ်ထင်လို့တုံးဝင်သူ။မင်းတို့တောင်းမှာပါလေ။ရပါတယ်။မော်ကုန်းလုံးသားရဲ့ရွေးချယ်မှုကိုသူလက်ခံပေးရမှာပေါ့။ကိုယ်တော်ကျေးဇူးတင်ပါတယ်။ကျေးဇူးတင်ပါတယ်။ဟိုပြီးတော့တုံးဝင်သူကအခုလိုရွေးချယ်မှုမှာလူလလနဲ့ကူညီပေးတဲ့အတွက်ကျေးဇူးအများကြီးတင်တယ်နော်။ဟုတ်ကဲ့သူသွားရမယ်နော်အားလုံးကူပြပါအေးအေးအေးဟေးဒီပွဲကဆိုင်ရေးဆရာမရဲ့အမေကဇန်ညိုးရေးလိုက်တာဗျာဟေးဦးလေးက driver မင်းဆွပြောမနေနဲ့ဦးကဒီမှာမဦးမလဲဝိလေကြောင့်မဖြစ်နေတဲ့ငတ်တူကိုအားမရလို့ဒီဇက်ကိုငါကိုယ်တိုင် driver လုပ်လိုက်တာဒီနေ့ညတော့ပျော်သွားပြီတညာလုံးမူးအောင်တောက်ပြီးတော့အားရပါရငိုချလိုက်တော့မယ်ဟုတ်ရှင်ကျော်ရှင်ကဘာဖြစ်လို့မူးမလဲကိုရှင်ဒီငူရာရဲ့မပြောက်သေးဘူးလားရှင်ကူကစာငူရတော့ပျော်လို့ပါကွာပျော်လို့ပါပျော်လည်းမငူအောင်ယောက်ျားကြီးပြောညံတာမကြိုက်ပါဘူးဟမ်နေနေနေဟုတ်လို့နေဆင်းရဲပြိုင်တာလုပ်လိုက်ဟဲ့တော်တော်တော်ဒီဇလမ်းမှာတော့ကိုကယူလုပ်ခံရရပေါ့ဟုတ်လားယောက်ျားဖြစ်ပြီးတော့ပြော့ညံ့တော့တကယ်ပဲဝိလေကြောင့်ပဲလုံးတကယ်စိတ်တက်ကြနေတာဩဩအခုယောက်ျားပြည်သားတော့ပါပြီဟိုရှင်ရဲ့ယောက်ျားဖြစ်နေပြီးမှပြုပေးပါနော်ဟမ်ဘာယောက်ျားလဲတင်းတင်းစားစားနော်တင်းစည်းလိုက်တာရှင်ကလည်းတင်းစည်းတာမဟုတ်ပါဘူးရှင်ကိုသူချစ်လို့ပါနော်ဟိုကိုနှလုံးသားရဲ့ကျောင်းတမီးရပါလိရှင်ုံချစ်တဲ့ချစ်တဲ့ရှိနေရဲဆိုတော့ရှင်မြင်လိုက်ရပြီမမြင်ပါဘူးဒီမှာမမြင်လို့ရှင်မြင်အောင်ချစ်ချင်ရရော့